不太多了说，上几年都非得不要来看嘛那地方。这些看我就看要没弄那个啥的，这古人嘛弄的是哪来地的？这路安啥？但是他一条天不呢，你看，story 在那讲，气象这方面啊，讲的多。像古古来听的，古来听的，这个古来听的，这个安啥？这个我们讲过。我哋老啲啲啊，會做啦嘛，大家都咩都咩問題嚟，即係不嬲啲有個嘅咧，老闆就講。因為個人生活對住，我哋話上進嘅時候，老啲有嘢看你們對嘅，上唔知嘅時候啊，嗰啲時候看人家小路嘅啦。慢慢嘅。就對路不慢咧，就說個人生活嘅起啦，可能嘅係起。對路不別邊嘅啦，即係對路咧，對路時候對路上進，對路對啦嘛，對啦，ဘာပြောပြော。လုံးဝမပင်နိုင်တော့မှနည်းနည်းတော့ထဲသိတယ်။သူစိတ်ကိုသူမသိဘဲနဲ့သူ့ကိုပြုပြင်ပါလို့ပြောရင်သူဘယ်လိုလုပ်ပြုပြင်။ပေါ်ရန်အောင်လို့လည်းလို့ရ။အတွင်းကြကြပြုပြင်မှုဆိုတာဖြစ်တယ်။အတွင်းကြကြပြုပြင်မှုဆိုတာသူ့စိတ်ထဲမှာဖြစ်နေတာကိုအမှန်တိုင်းသိလို့ပဲ။အဲ့တော့ American တယောက်ကပြောတယ်ကိုယ်စိတ်ကိုသိတာဟာ very ဒီတုံးတဲ့စကားလေးလေvery humbling မှန်တော်ကြတာအဲ့တော့ဘုရားပြောရင်ချင်းကြီးတာကိုယ်စိတ်ကိုတကယ်တကယ်စောင့်ကြည့်တော့မှာဟောအတိမိုင်းဒီကမှာမျိုးမျိုးတွေ့မျိုးမျိုးကြမ်းနေတယ်ပါ very humbling တကယ်ပဲဖြစ်တာစောင့်ကြည့်တယ်ပြောရခါနေအရှိန်အားပြန်ပို့လို့မြန်တယ်ပို့များတယ်ဒါသိရတယ်ဘယ်လိုလုပ်နေတာလဲစောင့်ကြည့်တဲ့အခါကိုညာနဲ့လုံးကိုသိရအဲဒီလုံးကဒီလိုကြည့်ရတာ unconsciously ဖြစ်တော့ဖြစ်နေတယ်ဒါပေမဲ့ consciously သူ့ကိုမသိတော့သူ့ရဲ့ကောင်းမှုတော့ခံရတာနော်အခုတော့စောင့်ကြည့်တဲ့အခါမှာအဲ့ဒီငကူလုံးက unconsciously ဖြစ်နေတဲ့တင်နေမှုစိတ်ကလေးညာ conscious ဖြစ်လာပြီးလောက်တဲ့အခြေအနေကိုရောက်လာတော့တချို့လူပြောလဲဆိုတော့တပိတော့ငကိုတော့ကတပိတော့စိတ်ကြီးလောက်ဆိုးတာတရားတို့ခါမှာပို့ဆိုးလာဒီလိုပြောလို့လည်းရှိတယ်နော်သိမှလည်းတရားအမှန်တော့တရားထုတ်ခင်တုန်းကဟိုတွေးဒီတွေးနဲ့စိတ်ကြီးရှုပ်ပြချတယ်မကြည့်တော့သူမသိများသောအားဖြင့်မောဟနဲ့နေတယ်များသောအားဖြင့်သူတို့ချင်းနဲ့လောဘကိစ္စတွေဒေါသကိစ္စတွေနဲ့တွေးပြီးတယ်စောင့်မကြည့်ပြချစောင့်ကြည့်တဲ့အခါကျတော့မှဒါတွေဖြစ်မှပိုသိလာတော့တရားထုတ်ကမှစိတ်ကြီးပို့ပြီးဆိုးလာတယ်ဆိုတာမဟုတ်ဘူးစိတ်တရားထုတ်ကမှစိတ်ကြီးဆိုးမှသိလာဒီလိုကမသိသိရမှာလားဟုတ်သိရတယ်ပါဒီလိုသိတာကစားဒါကြောင့် notes တွေရေးထားတာရှိတယ်ကျုံတဲ့ခါမှမပြောမယ်ဆိုတော့အေးစစ်စစ်ထားလို့It may be that the first step toward realizing these mental abilities is becoming aware that the failure of minds to achieve a world of harmony is because they have been diverted from an original purpose of knowing the harmony between mind and body. Luria Sega diverted. Is he also a good young man? A real father, young man. Yan, mental abilities to you, Kumati. Kuma, as one each day, will learn to tell us. Patama check people to have a do her, do ye pinku, say a song that you do, bow, do a man kiss out, alone, diverted. Look at her head, you young. Any David, you who say good in your agent, Sinjela, Malone and Vegan, Patama dear, you say, never come. You don't shoot me. I will indeed not go the same body. You cannot go around, you have to go through. Do it, Sean Volume. Do shut down door. Figani wanted to be up your canoe. The lower to do Jonia, I want to cook bomb.
ဒီပဋ္ဌာန်းနဲ့မနေလို့ရှိရင် မနေလို့ရှိအဲ့ဒီရောက်ရခတ်တာကိုပဲပြန်သိလို့ရှိရင်တော့သိတာကသူ့ညာမှာခဏခဏပြန်အစားဝင်ယူလို့ဖြစ်နေဒါကြောင့်တော့ဆုံးကျိုးပေးတဲ့ကသိတဲ့တိတ်ကကျိုးပေးတယ်ဒါတော့တရားပါလို့တရားပါဝင်တော့အဲ့ဒီလိုကအဲ့ဒီလူကြီးဒေနာလေးရကြောက်တော့တယ်ရင်းနေတော့ဒီကနေ့ဖြစ်ဘူးရေမြစ်တော့ရေတော်ကျွမ်းနေခုရတယ်မြစ်တော့ကလည်းရေတွေမှနေတာမြစ်တော့မြစ်တဲ့ခဏလေးတွေမှာသူကသူ့ကိုတေးပြီးတော့အောက်နေတယ်အဲ့ဒီမှာခဏလေးပဲဘယ်လောက်ရှိမလဲဆိုတော့ချိန်ကတော့သူကမမှန်ဘူးပေါ့ဗျာသူကပြောတော့ဘယ်လောက်မှကြာအောင်မဟုတ်ဘူးလေဒီနေ့လိုက်ပေါ်လာဖြစ်နေတဲ့ချိန်လေးမှာဟိုးငငယ်လေးကနေပြီးတော့အခုချိန်ဖြစ်ဖြစ်တွေးမိကြဘာလို့ခဲ့တာလဲတော့အခုလိုဖြစ်ပြီးဒါလေးတော့လုပ်ခဲ့မိတယ်ကောင်းတာလေးအဲ့ဒီရောတစ်ခါအစုံနဲ့အဆွေမျိုးတွေကလည်းစဉ်းစားခဏလေးတွေ့မှာဟုတ်တယ်အများကြီးစဉ်းစားကြံလို့အဲ့လိုမျိုးစဉ်းစားမိတဲ့အချိန်ကဘယ်လောက်ရက်ကြာပါလဲအဲ့ဒါတကယ်တော့ဘယ်မှမရှိဘူး near death experience ကြုံရတဲ့လူတွေမှာအဲ့လိုမျိုးကြုံရတယ်ဒီကနေ့စက္ကန့်ပိုင်းအတွင်းမှာကိုယ့်ဘဝမှာလုပ်ခဲ့တဲ့အရေးကြီးတဲ့ခြေလက်ကိုလုံးဝပြန်ပြီကောင်းတာကိုဆိုတာဘဝရဲ့တန်ဖိုးကိုလည်းပူပြီးတော့အခုလောလောဆယ်မကြသေးခင်မှာဘိုးကြီးဆိုတဲ့အဲ့လိုဖြစ်တယ် pressure ကျသွားတော့ဒီကုလုံးလှုပ်လို့မရဘူးခေါ်လို့လည်းမရဘူးနားသူ့ကိုယ်သူတည်ပြီးလို့အဲ့ဒီချိန်မှာသူ့ဘဝကိုပြန်အခုကြောင်းလုံးပြောင်းသွားတာပဿနာစီပါပြောင်းသွားတရားကိုလည်းဒီနေ့3ချိန်ဒီတိုင်းယူသားတော့ရက်လည်းမတော့လုံးလုံးပြန်ဒီကနေ့မှအဲ့လိုပဲပေါ်လာမှာအဲ့ဒီပေါ်လာတာတွေကိုပဲပြန်ကြည့်တဲ့အချိန်တွေလို့ပြောတယ်ဒီမရှိတဲ့တေလာကိုများအဲ့ဒါကျုံရကံတစ်ခုခုကအကျိုးပေးတယ်ရန်ဒမ်ဖြစ်ဟိုလိုက်ပြီးကိုလိုက်ဆိုတဲ့ခါမှာကျတော့အဲ့ဒီမှာသူရဆက်လုပ်တဲ့လူအားလုံးကအဲ့လိုသူ့ပြည်ပေါ်မှာလာတဲ့ဘုံမျိုးတွေများတယ်သူကအဲ့လိုလူတွေကြည်ပြီးပြီးဆက်လုပ်မိလို့လားအခုသူတို့အားဖြင့်ကိုရောက်ခဲ့တာကိုမသိဘဲနဲ့သိလို့ဖြစ်လို့ဒီလိုဖတ်ကြည့်တော့များသောအားဖြင့်လူဘဝနေလာလူဘဝနေလာကုသိုလ်ကလူဘဝကိုရတယ်ဆိုတဲ့ကူကကုသိုလ်ကကြောင့်ရတာမကောင်းတဲ့ဘဝတစ်ခုကိုရောက်သွားပြီးမှလူဘဝပြန်လာဖို့ဆိုတော့အင်တန်ခင်းတဲ့အကြောင်းဘုရားဟောတယ်မရှိဘူးပြီးတော့အဲ့ဒီစာအုပ်ထဲမှာဖတ်ကြည့်တွေ့တယ်အဲ့ဒီလူဘဝကိုရတာနေလာကန်နီးမှာကောင်းတဲ့ရည်ချက်တစ်ခုထားခဲ့တယ်တဲ့ကတော့ဟုတ်တယ်အဲ့ဒီအချိန်မှာတော့လုံးဝအမြင်မှန်အမြင်မှန်တယ်လူတိုင်းလိုအမြင်မှန်လူဘဝရပြီးမှအဲ့ဒါတစ်ခါလေးမေ့သွားတယ်ဒါကြောင့်ဒီအဲ့ဒီအမြင်မှန်ဆိုတဲ့သဘောထားရှိလို့လည်းပဲလူဘဝကိုပြန်ရတယ်လို့ဆိုနေတာပဲကုသိုလ်ထောက်ပံ့နေရှိတယ်ဒီမှာကောင်းတဲ့ရည်ချက်အတူတူရှိတယ်လူဘဝကိုရရင်ဘာလုပ်မယ်ဆိုတဲ့စိတ်ကူးလေးတွေနော်တိတ်ကောင်းတာတကယ်ရတဲ့ခါကျတော့ပစ္စည်းဥစ္စာကုန်ပျော်ပါနေလို့ဒီနေ့အချိန်ရတော့ဒီ communication interpersonal communication နဲ့ပတ်သက်တာလေနည်းနည်းပြောပြတယ်ဘာလို့လဲဆိုတော့ဒါကြီးတို့ဒီမိုင်းတို့ family ကဖြည်းဖြည်းတော့ extended ဖြစ်လာတယ်နော် communication တာကြီး extended ဆိုတာဒီပေါ်လာတော့ချွေးမဖြစ်လာတယ်တော့ဂျန်ကြီးတွေဖြစ်လာတယ်ပြီးတော့အဲ့ဒီဘက်က in-laws တွေအများကြီးရှိလာတော့လူရင်းချိတ်လေးတွေပြောမှဆိုinterpersonal communication is almost never achieved except in part. လူချင်းဆက်ဆံရေးမှာ communication ကစိတ်တွေသားလောက်ပဲဖြစ်တယ် complete ကမဖြစ်တော့ဘူးဆိုတော့တယောက်ပြောတဲ့စကားကိုတော့တယောက်ကအတိပဲပြည့်ပြည့်စုံစုံသဘောမပေါက်ဆိုလိုရင်းကသဘောကိုမပေါက်ကြဘူးစိတ်တွေသားလည်းသဘောပေါက်တယ်တလွဲသဘောပေါက်တာတွေများတယ်နော် You probably never feel fully understood by another and neither do I. ကိုယ်တခြားတယောက်ကကိုယ်ဘဝထဲမှာကိုယ်ဘယ်လိုခံစားနေရတယ်ကိုယ်ဘယ်လိုတွေးတယ်ကိုယ်ဟာကိုယ်ဘယ်လိုဖြစ်ချင်တယ်ကိုယ့်ရဲ့ဝန်နဲ့ဝန်တာတွေကိုယ့်ရဲ့ frustration တွေအဲ့ဒါတွေကိုနောက်တစ်ယောက်ကသဘောပေါက်တယ်လို့မထင်
Ludomia Biolishi, Utania, Lade, man, the Gaioga, to Miss Yoga, the Lily Joloshi. Tolbeza, not Pilang out Namle, not Milang out Namle, not in not the Nialang out Namle, not in a Hinlang out Namle. Now, but do Namle. I look feeling you a little Romia Machi. Now do Namle Jam. Nakanzajan, Naya Biku, Naya the Bota, do Namle, now do a tin any near them. About your to do a day with the lower culture. Now, building a day you do Lemcam, do losing a day with the sway. Hello, now, do you normally lose a Kangaja, do to Romania machine? Take the Nazi account. You probably never feel fully understood by another. Maybe you are Nale to Arelu, now the Yoga Nale to Arelu, who sit him on Makanzami. They Makanzami, Nale Makanzami, Genola Makanzami. Yet I find it extremely rewarding when I have been able, in a particular instance, truly to communicate myself to another. Alubin, Nale Wusula came in there, the Kadiama, in a particular instance. The Kadiama, who be all like that, who are the Shalu Jabu, communicate with them. To get truly to communicate myself to another, so that Chip or Lachima. Take them a bit in a muya. The Kupiola de Zagabu, the Petaga, a day the storm of Lobene. A day by the TV Suzu, Idija, Nale, or at Wop of Doris with me. Piola everywhere, sit him on the leaf to New York. Yah, the Dhamma. Pakistan people, Unesia people, Undazia people. I find it very precious when, for some moment in time, I have felt really close to, fully in touch with another person. Really close to, fully in touch with. For some moment in times where the guy would take her, the Kadiama. If the Kadian Lima were people, the Agina were people, Monomana were people, Nicojin people, the Mian people. Go Piogina would, Peta, Yiddish and Nale, the Peta Piogina would like what each another medicine. And you have a fully in touch with her. Don't worry, away if you take with the Gavadi channel. Lugini message in the Gavadi channel. And fully in touch Ketorakama, I find it very precious. I did chingling, I did Nale Mulia, and then Tamoshi will do cinema. Do you have to get your message? Do you take lonely Pinga? You shout to Arakama, the Garimari, Miss We, and Yadia. To do what look and I do in Pumu and enjoy. Yorakama, Mirame Twin, Dilwa, they lonely Pinga. To be original, not how many machine. Do your Janam, do more to me, my Namton, do the engineer to it. Miran to you. Now we Namle. So the first simple feeling I want to share with you is my enjoyment when I can really hear someone. But I'm going to share with you now. Tuga, the chatty air of Yoleta, teacher Jami the Kama, Chipola, to your enjoyment. To your Umawanda Pim, Dobia. But dear, the cuckoo Bioracama, go out to Biogene a day before. To be also a day by a time. The stop will win it. Kulu a day, the Peta swimming win it. They get to Biogino to say, Wimbo, go up your layer. Now they let it come. The new Ginamuya. I think perhaps this has been a long standing characteristic of mine. To me, I will not on Genesi, knowledge Genesi. To build in a day better, a Monday knowledge in a cigar. To machine, that Jahan, that we have been good yet. I can remember this in my early grammar school days. To me, Sapata out, Tenere Damio grammar school. I did down Tenidunga, to get a teaching to cool to the head. A child would ask the teacher a question, and the teacher would give a perfectly good answer to a completely different question. Clear me on the Kumi, Siama appear Gamshi, appear of imminent down a fever, then a million of answer. Me a chapter reception. A feeling of pain and distress would always strike me. To say to me, feeling of pain and distress, my reaction was, I look on him, reaction about but you didn't hear him.
သူပြောတာကိုမကြားလိုက်ပါဘူးသူပြောတာကိုသဘောမပေါက်ပါဘူးနော်တေချာမကြားဘဲနဲ့ပြောချင်တဲ့ဖြေချင်တဲ့ဖြေရှောက်ဖြေနေတာပေါ့နော် I felt a sort of childish despair at the lack of communication which was and is so common. Lack of communication ဟာအရင်တော့လည်းရှိနေတယ်အခုလည်းရှိတယ်တိတ် common ဖြစ်တယ်လူတစ်ပါးစကားတစ်ခုပြောရင်ကြားတဲ့လူကပြောချင်တဲ့လူပြောဆိုလိုရင်းအတိတ်ပဲအတိုင်းတိတိကျကျနားလေတယ်ဆိုတာအတန်ရှားတယ်လွယ်ပဲဖြစ်ပြီးသွားတယ်အဲ့တော့ပြောရတဲ့လူကတော့ခါခက် I believe I know why it is satisfying to me to hear someone တယောက်ကပြောလိုက်တာကိုတကယ်သဘောပေါက်သွားတာနားလည်သွားတာတကယ်အတိတ်ပဲကိုတိတိကျကျကြားတဲ့အခါမှာဖြစ်ပေါ်လာတဲ့အဲ့ဒီ satisfying ဆိုတာဘာဖြစ်လို့ဖြစ်တယ်ဆိုတာ तू သိပါနေတယ် तू သိလို့ तू ဖြစ်တယ် When I can really hear someone it puts me in touch with him လူတယောက်ကပြောလိုက်တာကိုတကယ်တိတိကျကျသဘောပေါက်နားလည်သွားတဲ့အခါမှာအဲ့ဒီလူဟာ in touch ဖြစ်သွားတယ်သူကတကယ်ကိုထိစပ်သွားတယ်တကယ်နီးစပ်သွားတာနော် in touch ဖြစ်တယ် out of touch ဆိုတဲ့စကားနဲ့ဆန့်ကျင်ပါနော်တကယ်ကို in touch ဖြစ်သွားတယ် it enriches my life သူတစ်ပါးကဘာကိုပြောချင်လဲဆိုတာနားလည်သွားတဲ့အတွက်ကြောင့်သူ့ဘဝမှာလည်းပို့ပြီးအနှစ်သာရရှိလာတယ်အဲ့တော့သူ့ဘဝမှာ communication နဲ့ relationship ကမရှိရင်မဖြစ်ဘူးမရှိဘဲနဲ့နေလို့ကိုမရဘူးလူတစ်ယောက်ရဲ့ maturity ဟာသူ့ရဲ့ relationship မှာမူတည်တယ်သူ့ရဲ့မိသားစုဆက်ဆံရေးသူ့ရဲ့မိတ်ဆွေအတိုင်းအဝန်ဆက်ဆံရေးအဲ့ဒီအဆက်ဆံရေးကောင်းမှသာသူကပို့ပြီး mature ဖြစ်တဲ့လူဖြစ်လာတယ်ပို့ပြီးလည်း age နဲ့လူဖြစ်လာတယ်ပို့ပြီးလည်းစိတ်ချမ်းသာတယ်ဘဝပေါ်မှာလည်းကျဉ်းတဲ့မှုကိုရတယ်relationship လုံးဝမရှိဘဲနဲ့နေတဲ့လူကအင်တန်ရှားတယ်ရှိတော့ကတောထဲမှာတပါးတွားနေတဲ့ဖျားလောင်းရည်တွေလောက်ပဲရကြံတဲ့လူတွေကတော့မရနိုင်ဘူးနော်တယောက်ထဲနေရင်ယူတတ်တယောက်ထဲမနေအများနဲ့နေတယ်ဆက်ဆံရေးအဆင်မပြေဘူးစိတ်ဆင်းရဲပြီးယူတတ်နော်အဲ့တော့ယူတဲ့ယောဂတော်တော်များလေ relationship ကြောင့်ဖြစ် communication မကောင်းဘူးဖြစ်အဲ့ဒီမှာ frustration တွေများပေါ့ကြတော့ break down ဖြစ်တာနော် neurosis တော်တော်များဖြစ်တယ် psychosis တော်တော်များဖြစ်တယ် schizophrenia တွေအများကြီးဖြစ်တယ်သုံးတဲ့စကားတွေသုံးပြောရမှာဆိုပေါ့နော်ဆိုတော့စိတ်ယောဂတော်တော်များဟာတောင်းကျင်အတိုင်းဝိုင်းနဲ့ဆက်ဆံရေးအဆင်မပြေလို့ဖြစ်ရတာဆက်ဆံရေးအဆင်မပြေတာကသူတယောက်တည်းရဲ့ချွင်းရဖြစ်မှဖြစ်တယ်တောင်းကျင်ရဲ့ချွင်းရလည်းပါတယ်နော်ဘာဖြစ်ဖြစ်အဆင်မပြေလို့ဖြစ်တာမလား It is through hearing people that I have learned all that I know about individualsတော့လူတွေပြောတာကိုတေချာနားထောင်ပြီးတော့တေချာအဓိပ္ပာယ်ကိုသဘောပေါက်သွားတဲ့အတွက်ကြောင့်သူသိခဲ့ရတဲ့ individuals လူတွေရဲ့အကြောင်းကိုအဲ့လိုနည်းနဲ့သူသိခဲ့ရတာနော် about personality လူတွေရဲ့ personality ကိုသူအများကြီးနားလည်တာဘယ်လိုကြောင့်နားလည်လဲလူတွေပြောတာနားထောင်လို့သူနားလည်တာတေချာနားထောင်နော်တေချာသဘောပေါက်အောင်နားထောင် about psychotherapy နော်ဒီပုဂ္ဂိုလ်က psychotherapy မှာ implant တော်တဲ့ပုဂ္ဂိုလ်သူ therapy method ကိုအများကြီးလေ့လာတာသူကသတိပဋ္ဌာန်နဲ့တန်တိစတယ်အဲ့ဒါကြောင့်သူကဒီ psychotherapy ဆိုတာကိုလည်းပဲလူတွေပြောတာကိုနားထောင်ရင်းနဲ့ဒီတတ်တာစောက်ထဲဖတ်ပြီးတတ်တာ and about interpersonal relationships လူချင်းဆက်ဆံရေးနဲ့ပတ်သက်တော့သူအများကြီးရေးတယ်နော်ဒါယူသူပြရရတယ်ဆိုတော့လူတွေပြောတာနားထောင်ရင်းနဲ့ရတာအဲ့ဒါဟုတ်တယ်အခုရောက်နေရမှာတရားဓမ္မတွေမိတ်ဆွေတွေသူတို့ပြောကြတာတေချာနားထောင်ကြည့်တယ်သူတို့ဘဝသူတို့အတွေ့အကြုံသူတို့ခံစားချက်သူတို့ရဲ့ဒုက္ခတွေသူတို့မှာအစဉ်ပြေနေတဲ့အစဉ်ပြေတာတွေဘာလို့အစဉ်ပြေရဲဆိုတာတွေနားထောင်ကြည့်တော့လူတွေကြောင့်အများကြီးသိလာတာဘယ်လိုသိလဲနားထောင်ကြည့်တာဒီလိုတစ်ခုအနေနဲ့စာဖတ်ပြီးချက်ထားလို့သိတာလူရဲ့ပြောင်းနေသတိလို့ပြီးတော့နားထောင်မယ်ခင်ဗျာအကုန်မကြောက်ဘူးဟုတ်တယ်မပြည့်စုံဘူးမကြောက်ဘူးခင်ဗျာပြည့်စုံဘူးအိဗယ်လွယ်လို့သတိရရောက်ချင်ရောက်ပြီးတော့မှဒါကပြောနေတာpercentage တော်တော်များလွတ်သွားတာဟုတ်တယ်ချက်တလေရောက်တာအဲ့တော့ကြွရကြတော့ဆိုလိုရေးကိုနားလဲကိုသိခဲ့သွားတာဒါကြောင့်တတိနဲ့ပြောပါတတိနဲ့နားထောင်ပါခဏပြောဘူးနော်အခုအဲ့ဒီအချက်ကိုပုံပြည့်စုံအောင်ပြောချင်တာပြောတဲ့အခါတတိနဲ့ပြောပါငါသဘောထားဘယ်လိုရှိနားထောင်တဲ့အခါတိချာနားထောင်ပါသူစိတ်ထဲမှာဘယ်လိုခံစားလို့ဒါကိုပြောနေတာအပေါ်ရန်စကားလုံးလေးတင်ပေါ့ဒီကကြောင်းရကိုပြောရင်ဒီကြောင်းရအပြင်မှာတစ်ခုတွေးမှခြေခံရမှလာလို့ပြောလိုက်တာဒါပေမဲ့လူကဒီကြောင်းလေးပဲကြားပြီးတော့ဆိုရင်ချွတ်ရတယ်သဘောပေါက်သူဘယ်လိုခံစားပြီးပြောလိုက်တာလဲဆိုတော့နားလည်မှသဘောပေါက်ဟုတ်တယ်အဲ့ဒါဟုတ်တယ်ရှင်ပြပြောတဲ့တတိနဲ့နားထောင်စားတယ်တရားအားထုတ်တာလေးတော်တော်လေးအရှင်ရလာမှလုတ်တတ်မှာဗျာဟုတ်တယ်
တတိရှိလာမှာပဲတတိရှိလာမှာတတိနဲ့ပြောနိုင်တယ်တတိနဲ့နားထောင်နိုင်တယ်လုံးဝတတိတော်စိတ်ကိုတတိတော်ကလွင့်နေတာကိုခံနေရတာစိတ်ဝင်တာကိုခံနေရတာတတိယမဥနိုင်ဘူးအဲ့ဒါတတိပဋ္ဌာန်ကိုစူးစမ်းထုတ်ထားရင်ဒီနဲ့ရှင်ပြဆုံးမှဒီနဲ့နားထောင်တတ်တယ်တတိနဲ့ပြောတတ်တာတတိနဲ့နားထောင်တတိနဲ့ပြောတတ်တာဆက်ဆံရဲ့ကိုယ်စင်ပြေးလာတယ်ကိုယ်စကားကြောင့်သူတို့ကစိတ်ကြည့်ကြတယ်မှားတော့သူတို့ကစိတ်ချမ်းသာမဲ့စကားမျိုးအကျိုးရှိမဲ့စကားမျိုးပဲများသောအဖြစ်ပြောတာအကျိုးမရှိတဲ့စကားဆိုရင်မပြောတော့တစ်ဖက်ကကိုယ်နဲ့စကားလာပြောတာကိုကသူ့မှာစိတ်ချမ်းသာကိုယ်ကိုတွေးကျင်နေတယ်ပြောကျင်နေတယ်တွေ့လိုက်ရရင်သူအမှန်ပြောတယ်ဝန်တာတယ်နော်အဲ့တော့ချစ်တဲ့ခင်တဲ့လူတွေများလာအဲ့တော့လူချစ်လူခင်များခြင်းရင်ဘဝမှာအခက်ခဲနေခြင်းရင်တခြားကိစ္စဘာဖြစ်ဖြစ်ပေါ့အောင်မြင်ခြင်းစကားပြောတတ်ဖို့စကားပြောတတ်ဖို့ဆိုတာသဘောထားမှန်ဖို့လို့သဘောထားမှန်ဖို့ဆိုတာတတိရှိမှရသဘောထားမမှန်တာကိုလည်းသိမှရတတိနဲ့ပြောဖို့တတိနဲ့နားထောင်ဖို့ sensitive ဖြစ်ဖို့တိတ်လို့တာပေါ့နော် There is another peculiar satisfaction in it အဲ့ဒါသူများပြောတာကိုတတိနဲ့နားထောင်တဲ့အခါမှာနည်းနည်းထူးဆန်းတဲ့တခြားကျင့်မှုတစ်ခုလည်းရှိသေးတယ်အဲ့ဒါဘာလဲဆိုတော့ When I really hear someone it is like listening to the music of the spheres music of the spheres ဆိုတာဟိုအထက်ကောင်းကင်ကလာတဲ့တေးလံကိုကြားရတယ်တင်စားပြီးပြောတာပေါ့နော် Because beyond the immediate message of the person no matter what that might be there is the universal the general အဲ့တော့ဒီပုဂ္ဂိုလ်ပြောနေတဲ့ဒီ immediate message သူပြောချင်တဲ့အကြောင်းအရာရဲ့နောက်ွယ်မှာ universal law တစ်ခုကရှိနေတာအဲ့ဒါကိုသူသဘောပေါက်သွားတာ Hidden in all of the personal communications which I really hear there seem to be orderly psychological laws လူပြောတာစကားတစ်ခုပြောတဲ့အခါမှာသူစိတ်ထဲမှာဘယ်လိုခံစားလို့ပြောတယ်ဆိုတာကိုတခြားသိသွားရင်လူသဘောပေါက်ကိုနားလည်တာလူရဲ့ nature လူရဲ့စိတ်ရဲ့သဘောပေါက်ကိုနားလည်တာနော်အဲ့ဒါ universal psychological law ပဲနော် aspects of the awesome order which we find in the universe as a whole နော် universe တစ်ခုလုံးမှာလည်းပဲသူ့မှာ order ဆိုတာရှိတယ်ဥပမာ Newton law လို့ဘာလို့ဆိုတာသူကဒီဂျိုးရင်းနဲ့ခတ်တာတွေလက်သွားနေပုံ order တစ်ခုအနေနဲ့သူက mathematically ထုတ်ပြနေတာအဲ့လိုပဲလူတွေအကြောင်းကိုသိချင်လို့လာကြည့်လို့ရှိရင်လူတွေရဲ့စိတ်ဖြစ်စဉ်ကလည်း order တစ်ခုရှိတယ်ကောင်းကောင်းဆိုဆိုသူ့မှာ order ရှိတယ်ဒါကြောင့်ဒီလိုဖြစ်တယ်ဒါကြောင့်ဒီလိုဖြစ်တယ်ဆိုတာ So there is both the satisfaction of hearing this particular person and also the satisfaction of feeling oneself in some sort of touch with what is universally true ဒီလူကိုလည်းပဲကိုယ်ကတကယ်သဘောပေါက်နားလည်သွားတယ်အဲ့ဒီတော့ကျင့်မှုတစ်ခုရတယ်ပြီးပြင်လူသဘာဝရဲ့ universally true ဖြစ်တဲ့လူသဘာဝကိုနားလည်ရတဲ့အတွက်ကြောင့်အဲ့ဒါလည်းကျင့်မှုတစ်ခုရတယ်နော် satisfaction of feeling oneself in some sort of touch with what is universally true အဲ့ဒါသိထားကြည့်တရားထုလို့ကိုယ်စိတ်ကိုကြည့်လို့ပဲဖြစ်ဖြစ်နော်အမှန်တရားတစ်ခုသဘောပေါက်လာတဲ့အခါတမျိုးကျင့်တတ်သွားအဲ့ဒီအမှန်တရားဟာလောဘနဲ့ပတ်သက်တဲ့အမှန်တရားဖြစ်နေတယ်ဒေါသနဲ့ပတ်သက်တဲ့အမှန်တရားဖြစ်နေတယ်မာနနဲ့ပတ်သက်တဲ့အမှန်တရားဖြစ်နေအိတ်တန်မရှိနဲ့ပတ်သက်တဲ့အမှန်တရားဖြစ်နေကြည့်လို့ဥတည့်ကြည့်လိုက်ရင်တော့ဒါတွေကမကောင်းတဲ့သဘောတွေနော်သို့တော့မကောင်းတဲ့အကြောင်းအရာကိုပဲအမှန်တိုင်းသိရရင်ကျင့်တတ်တယ်တမျိုးကျင့်တတ်မှုရကိုယ်စိတ်ကိုပြန်ကြည့်ပြီးတော့ငါစိတ်ထဲမှာမနာလိုတူတဲ့စိတ်ဖြစ်နေတာပါလားလို့အမှန်တိုင်းကြည့်ပြီးတော့သိသွားရင်တမျိုးကျင့်တတ်တယ်အဲကြောင့်အမှန်ကိုအမှန်တိုင်းသိရတာကျင့်တတ်เสียကောင်းပါတယ်တတ်သိတော့ရှိဖို့လို့When I say that I enjoy hearing someone, I mean of course hearing deeply. So hearing ဆိုတာမှာအပေါ်ယံလေး hearing ကိုခုနကဇာနေပြောသူနော် hearing deeply ကိုဆိုလိုတာပါတဲ့ I mean that I hear the words စကားလုံးတွေကိုလည်းကြားတယ်နော် The thoughts စကားလုံးတွေကိုစီစဉ်ထားတဲ့အခါမှာ thought တစ်ခုဖြစ်လာတာအဲ့ thought ကိုလည်း thoughts တွေကိုလည်းကြားတယ် The feeling tones လူပြောတာစကားတစ်ခုပြောတဲ့အခါမှာ feeling ပေါ်မှာလိုက်တော့ tone ကပြောင်းနော်အတန်ချိုချိုလေးနဲ့ပြောတဲ့အခါရှိတယ်နော်ဝန်ထဲအတန်လေးနဲ့ပြောတဲ့အခါရှိတယ်အားတက်တဲ့အတန်နဲ့ပြောတဲ့အခါရှိတယ်ရှင်ရှင်လန်းလန်းပြောတဲ့အခါရှိတယ်အမျိုးမျိုးရှိနေတာအဲ့တော့နားထောင်တဲ့အခါမှာစကားလုံးတွေမကဘူး thoughts တွေမကဘူး feeling tones ကိုနားထောင်လို့ feeling က tone မှာပေါ်လာတယ်တနာရဲ့စိတ်နဲ့စကားပြောလို့ရှိရင်စကားနဲ့တာ feeling tones အားငယ်နေတဲ့စိတ်ရှိတဲ့အခါမှာပြောလိုက်တဲ့အခါမှာဒီ tone မှာကိုပဲအားငယ်တဲ့အတန်လေးပါတယ် The personal meaning ဆိုတာကဒီစကားလုံးတစ်လုံးတည်းကိုပဲတယောက်နဲ့တယောက်သုံးတဲ့အခါမှာ personal meaning မတူ
Tuga sorore adebe. No? Even the meaning that is below the conscious intent of the speaker. Pyojine luwa consciously to pyojine adebe again. Tu auma tu ma pyogane chanthara adebe chide. Era udao tiyo matabu. Era to example to cool ita take on. Sometimes too, in a message which superficially is not very important, I hear a deep human cry. The Katade superficially Oyanjilushi, the Yimjilu Tiare message him to a deep human cry to Jaya. A silent scream. Adam Trabanet, a young Imitana or Natije Kanzajan, Pure. That lies buried and unknown far below the surface of the person. And it's pure surface whole out of my view. So I have learned to ask myself, can I hear the sounds? And sense the shape of this other person's inner world. The beyond the inner world go, sensor, sensor to a yemi. He would disregard your to sick him, to your inner world, to your loca, Illumiani. Can I resonate to what he is saying? Resonate to the frequency into no? Physics to Varuma. Shoot to create a table, and you would be sure about the tuning folk to cool. Cover about intelligence, frequency, tuition, resonation, Hainan for that. Resonates right. Can I let it echo back and forth in me? To join the Zaga, who you know, petting Katwa, what, let compute. So deeply that I sense the meaning he is afraid of, yet would like to communicate. Allow Tion deeply to resonate on the natural. Dilua, Mayeti Pione, no? To Mabioya a debut of what people are. To a boy as the garden of the Biodway, Yoma to take me here to a year only piano. Who Alma to the Cabion as a guardian. And how people as well as those meanings he knows, no? To put in TV Biola de Beshi, to put in Matibane, the Kali Galo to Marachi. I think, for example, of an interview I had with an adolescent boy. Lubio Bob clearly joined to the Gabio the recording of which I listened to only a short time ago, which I think I bet the recording was not. Like many an adolescent today, he was saying at the outset of the interview that he had no goals. Interview Asama where to have a person of Tuma, Bama, UDJ, Yojiba. Lunga Romia Lupin, Kuma, my blue way. Lunga Nedrega, my Baluchin, me Baudam would hardly make that. The young Madidi Jamkin. Goal, no goals. And I think now. When I questioned him on this, he made it even stronger that he had no goals whatsoever, not even one. To a tablet, who brought later we made a come, do a touchy. To my bar, who DJ by Jimamchi, the Kuma machine. I said, there isn't anything you want to do? To a maiden. Ah, I'm looking at machine. I didn't really at nothing. I'm looking. Well, dear, I want to keep on living. I remember very distinctly my feeling at that moment. Lord, Dilua, not how in a Richima, to say that feeling with Kong Mammy. Distinctly, Baby Shaja Mammy. Is a guy who died. I resonated very deeply to this phrase. He not only declared as a guy, to a common resonate to it, very deep. He might simply be telling me that, like everyone else, he wanted to live. To be as a guy, they come and the child will do it, let us in the loop. You usually go at the level, on the other hand, not to pick on a genius, he might be telling me, and this seemed to be a distinct possibility. However, the getting and the possibility that at some point the question of whether or not to live had been a real issue with him.
မဲ့ကျင်ဖို့သိမသိဆိုတာကိုစဉ်းစားခဲ့လို့ပေါ်တယ်ဒီလိုတဲ့တူလဲရင်းလိုက်အမောရတယ်နော်တကောင်နောက်ထောင်ကြီးရင်းမိစရာရှိနေတယ်နော်တော့တချင်းချင်းမှဒီကလေးဟာသူ့ကိုယ်သူတတ်တယ်စဉ်းစားနေဖြစ်ရဒီတကောင်ရဲ့နောက်ကွယ်မှာရှိနေတာနော်အဲ့ဒါမျိုးသူပြောတာကြားရဆိုတာအဲ့ဒါတကောင်လုံးကိုကြားရတယ်မက well yeah I want to keep on living အမှန်မလို့ချင်ဘူးဒါပေမဲ့ဆက်တော့တက်ရှင်လို့နေတယ်ဆိုတဲ့စကားရဲ့နောက်ကရှင်းချင်းမှသူကဒီကြောင်းကြံခဲ့တယ်ဖြစ်နေတယ် so I try to resonate to him at all levels အဲ့တော့သူကနှစ်ဖက်စလုံး level မှာအတိတ်ကိုနားလည်နေအောင်ကြိုးစားတယ် I didn't know for certain what the message was အတိအကျတော့သူမသိ I simply wanted to be open to any of the meanings that this statement might have. But I think that my being willing and able to listen to him at all levels is perhaps one of the things that made it possible for him to tell me before the end of the interview that not long before, he had been on the point of blowing his brains out. Hello,ပြောသွားရင်လည်း interview ဆုံးကနေကြတော့ဒီကလေးကသူ့တချင်လုံးကသူကတကယ်တတ်တယ်ဆိုတာ This little episode constitutes an example of what I mean by wanting to really hear someone at all the levels at which he is endeavoring to communicate. So, the example is, သူများပြောတာကိုနားထောင်ခြင်းတယ်ဆိုတဲ့စကားရဲ့အဓိပ္ပာယ်ပေါ်လည်အောင်ပြောတာပါ။ပေါ်ရင်နားထောင်တာ။ဒါကြောင့်နားထောင်တတ်တဲ့အရေးချင်းရဖို့ဆိုတာတော်တော်မလွယ်ဘူး။မေတ္တာလုံးလည်းအတန်ကြီးမှစိတ်လည်းအတန်ရှည်မှတတိလည်းအတန်ကောင်းမှ concentrate လည်းတော်လုံးနိုင်မှဒီလိုပြောတာ။နားထောင်ရင်ကိုယ်စိတ်ကဟိုရောက်ဒီရောက်ရောက်နေဘယ်လိုလုပ်ကြတော့။လူပြီးတော့ပြောကြတာလည်းပါအဲ့ဒါပို့ဆိုရတော့နောက်ဒီတိတ်လွတ်တဲ့ခါကျစူတော်မပြီးသေးဘူးအဲ့ဒါပြောအဲ့ဒါပို့ဆိုတာဟုတ်တယ်စိတ်ကိုလေးနေတော့တစ်ချက်ချက်ပြန်ဝင်လာတယ်ကြီးဟိုလူစကားမဆုံးနေဘူးကိုထင်တာဆိုဝင်ပြောတာဆိုဟုတ်တယ်အဲ့တော့သူပြောတာကိုနားထောင်နေတော့မှကိုယ်စိတ်ကအာရုံမစိုက်လို့ရှိရင်တို့မဟုတ်ကိုကတစ်ခုခုကိုတွေးနေတယ်ဆိုရင်ဒီလောက်နဲ့နဲ့ပြီးပြောသဘောပေါက်မှာမဟုတ်ဘူးပြီးနိုင်ဒါကြောင့် good listener ဖြစ်ဖို့ဆိုတာတော်တော်မလွယ်တာမလွယ်တယ်နားထောင်ရင်တော့မလွယ်ဘူးစိတ်ကိုစိတ်တော်ကိုကြည်နေကြသူဖြစ်မှသူ့ရဲ့ခက်လို့ဒီဟောဒီနေရရတယ်နားထောင်ရင်တော့နားမလည်ဖြစ်နေတယ်တကယ်ကိုစိတ်တော်ကိုကြည်နေလူမှဒီအဲ့တော့လူတဘာဝကိုတကယ်နဲ့နဲ့သိကျင်နားလည်ကျင်တဲ့လူဆိုရင်လူတွေကိုလည်းပဲကိုတက်နေတော့အကူအညီပေးခြင်းတဲ့စေတနာရှိတဲ့လူဆိုရင်အဲ့ဒီလူပြောတာကိုတခြားနားထောင်မှသူဘယ်လိုခံစားနေသူ့မှာပါခဲ့အဲ့တော့ကိုယ်နဲ့ဒန်းလို့ဖြစ်တဲ့လူဆိုရင်ကိုကလုံးမပြောဘူးကိုယ်နဲ့နေပါတဲ့လူဆိုရင်ကိုကသူ့ရဲ့စကားကိုဆက်မပြောဘဲဆက်ပြောခွင့်မပေးတာမျိုးမလုံးမိဘူးလုံးမိဘူးကိုယ်နဲ့နေပါကိုယ်တော်မီးဆိုရင်စကားဆုံးအောင်နားထောင်တော့မင်းမပြောနဲ့တော့ဆိုရင်ရခံလိုက်တာအဲ့ဒါဆိုရင်တော့အဲ့ဒါမျိုးမလုံးမိဘူးဒီကကြတော့သိချတော့မဟုတ်ဒါဒီတိုင်းဖြစ်မှာဒါမျိုးမလုံးမိဘူးလို့ကြီးငယ်ဘယ်သူဖြစ်ဖြစ်ဒီတိုင်းမျိုးဖြစ်ဖက်တော့လေးလေးစားစားနားကိုနားထောင်မယ်နားမထောင်လို့ကတော့ဘယ်တော့မှဒီလေးပဲမရနိုင်နားမထောင်ရင် communication မရှိရင် relationship မကောင်းနားမထောင်ရင် in touch မဖြစ်ဘူးဆိုတာတယောက်တယောက်မသိဘူးနားမလို့ကင်းကွာတယ်တူတူပဲတိမ်နဲ့တူတူနေပြီမဲ့တယောက်တယောက်လုံးကြီးကင်းကွာတယ်အဲ့တော့မှလည်းတကယ်ကိစ္စကြီးမားမားတော့ဖြစ်ဖို့အဲ့ဒါဖြစ်ဘူးအတော်တော်ကိစ္စကြီးမားလေးကိုကစီးဖို့ကျင်တယ်သူကပြောရတယ်ရှိအဲ့ဒါကြတယ်ဒါပဲမပြောလို့အဲ့လိုတော့အဲ့ဒါတော့ဘယ်လိုဆိုလဲဒီကဟာကြီးကဒါကြီးပြောရင်အဲ့လိုဒကာကြီးဆိုရင်သူကဒကမာကြီးကဒကာကြီးကိုနိုင်နေတဲ့သဘောရှိတာအဲ့ဒကာကြီးပြောတဲ့စကားကိုလေးလေးစားစားနဲ့နားထောင်ဆောင်းနဲ့နားထောင်တစ်ခါလေးဆောင်းပြောဝင်လည်းမပေးဘူးတဲ့အဲ့ဒါတေချာနားထောင်ပြီးတော့မှသူစကားကိုဆောင်းနားထောင်မှတစ်ဖက်သားက idea ကိုသိမှာပေါ့သိမယ်တစ်ဖက်သားလည်းစိတ်ထဲမှာ relief တမျိုးရဒါမှလည်းဒကာကြီးက relief ပြမယ်ဒကာကြီးနဲ့ဒကမာကြီးလည်းရင်းနှီးမှာပါအဲ့ဒါတော့ဒကမာကြီးကဘာပြောလဲဆိုတူးမြစ်တာတူးမှာကိုယ့်ဘက်ကအပြည့်မပေးဘဲသူများရှိအပြည့်မလို့ရင်လည်းတော့ဒကာကြီးကသူ့ပုံမှာဘလို့မဖြစ်ဘူးလာမမီးကတူးမြစ်တာတူမမီးကအပြည့်သူပြောလေးစားနားထောင်မယ်မဖြစ်နိုင်တဲ့ idea ကိုလည်းလေးလေးစားစားဘယ်လိုကြောင့်မဖြစ်နိုင်လဲဆိုတာကိုပြောရှက်ရ sorry ဆိုတာမျိုးတော့ကနေဖြ
ပါဗျာခက်တပြောတော့လို့ပြောပြီဟုတ်အဲ့ဒါတတိထားဝေးရနော် relief ရသွားရင် tension လျော့သွားတယ်နော်သက်ဆိုင်ရဲ့ပြီးတော့နူးညံ့ဟောစကားဆိုးအောင်ပြောခွင့်မရရင် tension ရှိနေတယ်စကားပြောခက်ဘာပြောမှမသိဖြစ် communication တိတ်မကောင်း in touch မဖြစ်စိတ်ထားမနူးညံ့တော့တင်းနေရတယ်တော့နှစ်ဖက်စလုံးမှာအများကြီးနစ်နာ relationship မှာ tension ရှိလာပြီဆိုရင်တိတ်ပင်ပန်း stress တစ်ခုပဲလားနော်စိတ်ပင်ပန်းနှလုံးရောဂါတူတူရောဂါလို့ရှိရလို့ဆိုရင်အဲ့ဒီ tension ကြီးနဲ့ကြာကြာနေရရင်ပင်ပန်းပြီးအားကုန်ပါယောဂပို့ဆူလာတယ်နော်အဲ့တော့ relationship မှာအဲ့ tension မရှိဘူးဆိုတာက communication complete ဖြစ်ရတယ်သူပြောချင်တာကိုသူကကိုလိုလိုအဓိပ္ပာယ်မဆွဲပဲနဲ့သူပြောချင်တဲ့အဓိပ္ပာယ်ကိုတေချာတိတိကျနားလေသဘောပေါက်နားထောင်ပြီးမှလက်ခံရင်လက်ခံလက်မခံရင်နေအဲ့ဒါအရေးမကြီးဘူးလက်ခံမှလို့မဆိုလို့သဘောပေါက်လက်မခံနိုင်လည်းဘာဖြစ်လို့လက်မခံနိုင်ဘူးဆိုတာပြောဖို့တုံးနဲ့တူယူဆအကုန်တူရမလို့မဆိုလို့မတူဘဲနဲ့ကိုပဲအတူတူနေသွားလို့ရပါတယ်နော်အတူနေ personality မှမတူပြောလို့သူပြောချင်တဲ့အတိတ်တွေအဲ့ကြားတယ်ဆိုတာအဲ့ဒါမျိုးကြားတာနော်အဲ့တခုကလည်းတော်လေးတနာစရာကောင်းတယ်ဒါလေးလေစဉ်းစားကြည့်ရင်ကိုယ်တိုင်ဒါမျိုးခံစားမှုတွေရှိနေတယ် One thing I've come to look upon as almost universal is that when a person realizes he has been deeply hurt, there is a moistness in his eye. လူတယောက်ကသူ့ရင်ထဲမှာတကယ်ခံစားနေရတဲ့တခုကိုတယောက်ကိုဖွင့်ပြောရတဲ့အခါမှာနားထောင်တဲ့လူကလည်းတကယ်ကိုပဲနူးညံ့တဲ့စိတ်နဲ့မေတ္တာကရုဏာနဲ့ကိုချင်းစားတဲ့စိတ်နဲ့အပြည့်မတင်မဝေးပါမရှုံချခြင်းနဲ့တေချာနားထောင်တဲ့အတိတ်တွေကိုလည်းကောင်းကောင်းပေါက်သွားရဆိုရင်ပြောလိုက်တဲ့လူကမျက်ရည်ဝေးတယ်I think in some real sense he is weeping for joy တကယ်ကို some real sense အနေနဲ့ဆိုရင်သူပြောတာကိုတစ်ဖက်ကနားလည်သွားပါလားဆိုတာကိုဝန်တာလုံးလို့သူမမြင်ဘူးလား။အော်ငါပြောတာကိုနားလည်တယ်။သိရှားတော့နားလည်တယ်။ It is as though he were saying, "Thank God somebody heard me." ဒီလိုတယောက်ကငါပြောတာကိုကြားတယ်ငါပြောတာကိုနားလည်သွားတယ် Someone knows what it's like to be me ငါဘဝငါဘယ်လိုခံစားပြီးငါဘယ်လိုနေလဲဆိုတော့တယောက်ကတော့နားလည် what it's like to be me ငါဆိုတာဘယ်လိုလဲငါဘယ်လိုခံစားလဲငါဘဝဘယ်လိုနေလဲဆိုတော့ကိုတယောက်ကတော့သိအဲ့တော့စိတ်ထဲမှာလည်းအမှန်ကျေးဇူးတင်တဲ့သဘောမျိုးလေးခံစားရတယ်နားလည်သွားတဲ့လူသိကျေးဇူးတင် In such moments I had the fantasy of a prisoner in a dungeon tapping out day after day a Morse code message ဒီမှာဒီဥပမာတစ်ခုအနေနဲ့ဘယ်လိုမြင်လာလဲဆိုတော့ညီအောက်လုံနေတဲ့တိုက်ခန်းတစ်ခုထဲမှာလောင်ပိတ်ခံထားတဲ့အကျဉ်းသားပြမှာနိုင်ငံလေးမှာသူက Morse code နဲ့သူက tap လုပ်နော်တောက်လို့ခောက်နော် Does anybody hear me ဒီ message နော်ကြားသလားနော်ငါပြောတာကြားသလားငါခောက်တာကြားသလား Is there anybody there နော်တရားရှိနေသလားဘုရားမှာအဲ့လိုခောက်နေတယ်ဒါဥပမာသူပြောတာနော် Can anyone hear me ဇုံပြောက်နောက်ကြားသလားသူလုံးကြီးဖြစ်နေစားကမှတယောက်တည်းပဲနော်အပေါင်းလောကကြီးမှာကြီး And finally one day he hears some faint tappings which spell out yes ဒီနေ့ကျတော့ခတ်တူတူလေးတနေ့ကြားတယ်ဘယ်ကနေပြန်ခောက်တယ်တော် yes ဆိုတဲ့အဓိပ္ပာယ်ပြန်ခောက်လိုက်တာကြားလိုက်တယ်အဲ့ကြားချင်းမှာ by that one simple response he is released from his loneliness lonely တယောက်တည်းနေရလို့အဲ့ဒီ response တစ်ခုကြားရတယ်သူရဲ့ loneliness ကိုတက်တာငါလောက်ပါတယ်နောက်တယောက်ငါ communicate လုပ်လို့ရတယ်လို့ပြောရှိတာ communicate ရှိမှ loneliness ကပျောက်တယ်နော် communication မရှိရင် lonely အဲ့တော့ communication မရှိလို့ lonely ဖြစ်နေလို့လောက်တာ communication မှာပြောတော့ပြောနေကြတယ်ကိုပြောတဲ့ဒီပြောတစ်ဖက်သား distort လုပ်နေတယ်ဆိုတော့အဲ့လိုဆိုရင် communication ကမရှိတာတဲ့တောင်ဆိုးနေတယ်အဲ့လိုဆိုရင်အဲ့ဒီလူရဲ့စိတ်ထဲမှာ loneliness ကဘလောက်ခါခက် he has become a human being again communication မရှိဘူး lonely ဖြစ်နေလို့ကသူ့ကို human လို့တော့ခေါ်လို့မရအောင်လူဆိုတာစကားရှိမှဖြစ်တာ
သူနဲ့ communicate လုပ်လို့ရတဲ့အချိန်မှာသူကဒီသားတူပြင်ဖြစ်လာတယ်တို့မဟုတ် case တခုလောင်းရင်တခုလုံးမှာလောင်ပိတ်ထားခံထားတဲ့တိရစ္ဆာန်တစ်ကောင်ဘယ်သူမှဘာ communication မှမရှိ There are many people living in private dungeons today ဒီအများကြီး private dungeons နော်တကိုယ်ရဲ့နေရာတဲ့မြေအောက်လုံးနေတဲ့အခန်းထဲမှာနေရာလူတွေအများကြီးရှိတယ် People who give no evidence of it whatever on the outside အပေါ်ယံမှာတော့အဲ့ဒီ evidence ကိုသူမပြဘူးခိုင်းနေနေသွားအပေါ်ယံဆက်ဆံရေးတော့သူမအားလုံးနဲ့ရှိတယ်စကားပြောနေတယ်ဆိုနေတယ်လုပ်နေတယ်ကိုင်းတယ်ရောမှုတန်းဖြစ်ရင်ဖြစ်မယ်ကုန်တယ်ဖြစ်ရင်ဖြစ်မယ်ဆရာဖြစ်ရင်ဖြစ်မယ်ဒါပေမဲ့ deep inside သူစိတ်ထဲမှာတကယ်နဲ့ခံစားရတဲ့အရာကိုပြောမယ်ရှိ Where you have to listen very sharply to hear the faint messages from the dungeon နော်သူနဲ့စကားပြောတဲ့အခါမှာ faint message လေးနည်းနည်းသူထုတ်ပေးတယ်မရေတရေလေးထုတ်တယ်သူမရေကိုသိကြောက်တယ်အဲ့ဒါကိုပြောတစ်ဖက်ကမကြားမှကြောက်တယ်တစ်ဖက်ကအဓိပ္ပာယ်ကောက်ဝဲသွားမှကြောက်တယ်ဒီ message ကြောင့်တစ်ဖက်ကသူ့ပေါ်မှာပြောညံ့နေလို့ထင်သွားမှာဒါကြောင့်ပဲသူ့အနိုင်ယူမှာသိကြောက်တယ်အဲ့ဒါကိုလူတယောက်ကဘယ်လိုပြောလဲဆိုတော့ I don't relate easily to people ဒါသူပြောရတဲ့အချိန်မှာပြောလာတာနော်သူဟာတဲ့လူတွေနဲ့လွယ်လွယ်ကူကူ relate လုပ်လို့မရဘူးဆက်ဆံလို့အပေါ်ရဆက်ဆံရလုပ်ငန်းသဘောဆက်ဆံရရင်းနှီးဆက်ဆံလို့မရဘူး I have an almost impenetrable facade ဆိုတာမျက်နှာစာအကွက်နော်မျက်နှာဖုံးလေးဆိုပါတော့သူ့မှာအပြင်ပကနေဖောက်ထွန်းလို့ဝင်မလာလို့မရတဲ့အကာအကွယ်ရှိနေပါတယ်သူ့လုပ်ထားတာနော်ဟန်လေးပေါ့ Nothing gets in to hurt me but nothing gets out အဲ့တော့သူဟန်လေးနဲ့မန်လေးနဲ့တင်းပြနေတော့သူဘာဒီကသူ့စီကိုထိခိုက်နေတာဒီမဲ့အရာမျိုးရောက်မလာဘူးကြိုတင်ကားလို့ထားတယ်အဲ့ဒီစကားမျိုးအဲ့ဒီအပြောမျိုးအဲ့ဒီ relationship မျိုးဖြစ်မလာအောင်တားတာဒီလိုမှရင်းနှီးမဆက်ဆံတော့ပြီးရောလက်လက်ရှိလုပ်ငန်းသဘောပဲပြောတယ်ပုဂ္ဂိုလ်ရေး personal feeling ကိုပြောကြတယ်နော် impersonal အကြောင်းတွေတော့ပြောရတယ် I have repressed so many emotions that I am close to emotional sterility သူက emotions တွေကိုဘလောက် repress ဖိနှိပ်ထားခဲ့လဲဆိုတော့သူရဲ့ခံစားချက်တွေကိုဖိနှိပ်ထားခဲ့လဲဆိုတော့သူက emotional sterility ဖြစ်တော့လုံးဝခံစားချက်မရှိတဲ့လူပြောက်အဖြစ်ကိုရောက်တော့ရောက်လို့နေပါဖြစ်စိတ်ရလို့ဖြစ်သွားတယ်တွေ့လိုက်ရင်စိတ်ရလို့ပဲပြောသွားတယ်လို့ဆရာရှိပါစိတ်ရလို့လုပ်သွားတယ်ဒါခံစားချက်မှမရှိဘူး This situation doesn't make me happy ဒီလိုဖြစ်နေတဲ့အခြေအနေဟာသူ့ကိုစိတ်ချမ်းသာမှုမပေးပါဘူး But I don't know what to do about it ဒါပေမဲ့မလုပ်ရမယ်အဲ့လိုလူအများကြီးငါတချို့လူတွေကလုံနေလာခဲ့တာနေပေါင်း3-4 50လောက်ရှိတယ်သူ့ရဲ့ inner world ကိုတွေ့တဲ့လူတယောက်မှမရှိအပေါ်ယံလေးမှာတော့အားလုံးနဲ့ဆင်ပြေအပေါ်ယံကြည့်လိုက်ရင်သူ့ဘဝမှာပစ္စည်းဥစ္စာရှိတယ်အကုန်လုံးရှိနေတယ်အားလုံးနဲ့ချောနေတယ်ဒါပေမဲ့သူတကယ်ပြောနေတဲ့စကားကိုတခါမှသူမပြောခဲ့အဲ့လိုမျိုးအများကြီးရှိတယ်ဒါကြောင့် sensitive ဖြစ်ဖို့လိုတယ်အထူးသဖြင့်ကိုယ်နဲ့နှိစက်တဲ့လူတွေမှာအဲ့လိုမျိုးများရှိနေပြောလိုက်ရအောင်တော့အဲ့လိုပြောလိုက်ရင်ပြည့်လုံးနဲ့ဆက်တယ်သူကပို့ပြီးတော့ပွန့်သွားလိမ့်နော်စိတ်ဓာတ်ကိုအတိညာအောင်ဘာအကုန်လုံးကပွန့်ထွက်လာတယ်ပို့ပြီးတော့အသက်ဝင်တဲ့လူဖြစ်တာဒါမှမဟုတ်သူအသက်မရှိဘူးသူစိတ်ရုပ်မနေ့အရာထားတယ်စားနေရချင်းစားတယ်တွားနေရချင်းတွားတယ်လုံးကြလို့ပြောနေရစကားကိုပြောတယ်ပြန်လာတယ်အားလုံးဆက်ရုပ်ပိတ်လောင်ထားတော့ခံရလို့ဖြစ်ဘယ်မှာအဲ့လိုပဲတွားနေတာပဲကျောင်းကျောင်းတွေ့ကြပြောတဲ့အားရတယ်အဲ့လိုပေါ်ရစကားဝတရားရဲ့စကားတွေပြောနေတာပဲဒါတော့မှအစိတ်အတွင်းနဲ့လာဘူးလေလာခဲ့တယ်ဟုတ်အဲ့လိုလာလို့ရှိရင်လည်း unconscious ကိုသိတယ်ကြာသူတို့ရှိတကယ်စိတ်ထဲနေတကယ်ကိုအဲ့လေလေပြောတာမျိုးဆိုရင်သူ unconscious ကိုသိမှာပေါ့ဗျာငါလည်းတပည့်တော်ကအခုအဲ့လိုပေါ်ရစကားဘယ်တော့မှပြောရတော့ပြောလို့လည်းမရဘူးတပည့်တော်နဲ့ဆက်ဆံတဲ့လူအားလုံးတပည့်တော်တကယ်စိတ်ပါရင်ပြောတယ်စိတ်မပါဘူးပြောစိတ်ထဲရှိတဲ့တိုင်းတကယ်ပြောတာကျေးဇူးတင်တယ်ဆိုတော့စိတ်ထဲရှိတဲ့တိုင်းတကယ်ကျေးဇူးတင်တယ်ပြောဘယ်တော့လဲအလုပ်ကိစ္စဆက်ဆံတဲ့လူတွေဆိုလို့ရှိရင်တအားအဆင်ပြေတော့တာဗျဘယ်တော့လဲသူရှိရတဲ့ခုငါပြန်ပြောတဲ့ခုပေါ့အကြောင်းဘယ်တော့ပြောတဲ့အ
ကျွန်တော်ကိစ္စနဲ့တက်ဆိုင်တဲ့ကျွန်တော်ပြောလို့ပြန်ပြောရဲပေါ့နော်ဘယ်လိုသိတော့နားထောင်ပြီးရင်သိဒီလူဟာနားပေါ်မှာလုံးဝနေနေမဟုတ်ဘူးဒီလူဟာအော်တကယ်ယုံကြည်သွားပြီနောက်တကယ်ချစ်ခင်သွားပြီဆိုတော့လေဘယ်လိုလဲသိတယ်သူကတော့ concept ဒီသိချင်မှသိမယ်တတိယကခါတိုင်းသူများရဲ့ဆက်ဆံတဲ့ပုံစံမဟုတ်ဘူးတမျိုးပဲဆိုတော့သူက concept သိတယ်ကိုယ့်ရဲ့ relationship နဲ့ကိုယ့်ရဲ့ communication က authentic ဖြစ်တယ် genuine ဖြစ်တယ်ဆိုတော့သူသိလောက်တာဘာလို့လဲဆိုတော့အဲ့လိုလုပ်ပြီးအဲ့လိုပြောလို့ရပြီဆိုရင်အဲ့လိုနဲ့တော့ရှော့ဆင်ပြေတာသူကလည်းအဲ့ဒါမျိုး relationship ကိုပို့ပြီးတန်ဖိုးထားလာမှာရှားလဲရှားတာအဲ့လိုလုပ်နေမှလည်းပဲမိတ်ဆွေကောင်းဖြစ်နေမှာတော့ကျိုးပါတယ်တိတ်ပုံဒီမျိုးရန်ကုန်လူမျိုးသားပါပေါ်ရနေမှာတော့ဗမာလူမျိုးပါကျိုးပါတယ်ကျိုးရတယ်ကြတော့အတိတ်ကတောင်ရှိလို့ပြောကြမှာမရိုးလို့မဟုတ်ဘူးကျိုးပါတယ်သတိမကတ်တဲ့အတွက်ဘယ်လိုလဲဒီကောင်းလားဆိုတာပြောတာဒီရတော့မကတ်နိုင်ဘူးသတိမကတ်မရိုးလို့မဟုတ်ဘူးဒီတိုင်းစိတ်နဲ့သူနဲ့မမြဲတဲ့အတွက်ဒီလိုလဲထုံးစံတိုင်းပြောတာဖြစ်တာအစိတ်ယုံလို့ပုတ်လို့မဟုတ်ဟုတ်ပါဘူးဒီရတော့မကတ်နိုင်အဲ့ဒါမျိုးကိုပြောတာအခုပြောတာကတော်တော် sensitive ဖြစ်မှာတော်တော်သတိရှိမှရတဲ့ကိစ္စသိကြည့်နေတယ်ခန္ဓာရဲ့ရုပ်နဲ့တော့သိတာအဲ့တော့စကားပြောလို့မှသတိမပါရင်သတိမပါရင်တော့လောဘဒေါသမာနတွေနားလည်တော့ပြောတော့မှသတိရှိဘူးလို့နားထောင်လို့မှသတိရှိဘူးလို့ဆိုတာညာကြားလာပြီးတော့ပြောတာသိနေကြည့်တယ်လောက်ကြည့်အဲ့ဒါလောက်ကြည့်လို့ရပြီဆိုရင်ခုနနေမောင်ပြောဆက်ဆံရေးကပို့ပြီးအနှစ်သာရရှိတယ်ပြုတ်တော့ပူလဲချစ်တယ်ခင်တယ်ရင်းနှီးတယ်လေးစားတယ်အမှုထားတယ်အဲ့လိုရလာတဲ့လူပါလေယတနာတစ်ခုလိုဖြစ်တာဒီလူကငါ့ဘဝမှာယတနာတစ်ခုယတနာဆိုတာအတိတ်တွေပါစိတ်ကိုအေးချမ်းတယ်ကြည်လင်တယ်အားရှိတယ်ရှင်လန်းတယ်အဲ့ဒါကိုယတနာခေါ်တာဘုရားယတနာတရားယတနာသံဃာယတနာဘာလို့ယတနာခေါ်စိတ်ကိုကြည်လင်အေးချမ်းတယ်ရှင်လန်းတယ်စိတ်ကိုအားရှိတယ်အသိဉာဏ်ရှိတယ်နော်ကိုကြောက်မြဲယတနာဘာလို့ကြောက်မြဲယတနာခေါ်လဲမြင်လိုက်ရတာကစိတ်ကလည်းချမ်းသာဘာပြောပြောတော့အမတ perfect ဖြစ်တဲ့ကြောက်လို့တယ်ဂျင်းဆိုတာအယောင်တွေးရစားအမှန်တန်တောက်ပြောင်းနေတာလှတယ်အုံးတန်းကြီးတယ်။ဘာဖြစ်ဖြစ်ပေါ့နော်။ယန္နာဆိုတာစိတ်ကိုကြည်လင်စေတယ်။ချမ်းသာတယ်။အဲ့လိုပဲမိတ်ဆွေယန္နာပဲ။တကယ်မိတ်ဆွေကောင်းဆိုတာစိတ်ကိုကြည်လင်စေတယ်ချမ်းသာတယ်ကိုယ့်ဘဝမှာကြုံတွေ့နေတဲ့ဒုက္ခကိုကြော့သွားစေ။သူနဲ့တွေ့လိုက်ရရင်ကိုပဲဒုက္ခရောပါတယ်။သူနဲ့ပြောလိုက်ရတယ်ဆိုရင်ကိုပဲအများကြီးချမ်းသာသွားတယ်။ကောင်းတဲ့အကြံဉာဏ်ပေးကိုယ့်ကိုတကယ်နားလည်ကိုရင်းစားတယ်။အဲ့မိတ်ဆွေကောင်းတာယန္နာတော့တခြားလူတွေလည်းယတနာတွေတော့စုကြတယ်။ဦးစင်းကတော့မိတ်ဆွေယတနာတွေစုတယ်။ကိုယ်လည်းမိတ်ဆက်တဲ့အတိုင်းဝန်းရဲ့ quality ကိုမြင့်အောင်ပဲအများအားကြိုးစားတယ်။မင်းမရအောင်ကြောင်းလာတယ်။ဒီလိုရှိသူကြာတယ်တလားနဲ့ခောက်လောက်ရောက်တယ်။ရင်းရင်းပြီးပြောတော့လည်းပဲပြောလို့ရတယ်။ဖြစ်နေကြတယ်။ပြီးတော့ရုံးကိုပြန်ပြီးတော့ဒီမှာလာခဲ့ပါတယ်။ညမေးဒီမှာရုံးမှာခဏလာတယ်ပြော။သူကလည်းလုံးဝဖြစ်နေဖြစ်နေတယ်အရှင်မြတ်ကညိုပြေးစတဲ့ဆက်ရုပ်ဆိုဒီလိုလို့သူ့အလုံးကမှဆက်တက်ပြီးတော့ပြန်ရှင်မြတ်ပြောတိုင်းတော့လာကြည့်ဆက်ရုပ်ဖြစ်နေတယ်။နောက်ဒီစီဝိထိုင်သွားပြီးတော့ကြံသွားတဲ့လူတိုင်းဟာတပည့်တော်ထင်တယ်ဥပဒေဆိုငါတော့ရမယ်ဆိုတော့ဒီတယောက်မပန်တော့တယ်ပြောလိုက်တယ်။ဆက်ရုပ်ကြီးလို့လာပြီးထိုင်တော့ဖတ်ပြတာလည်းဆက်ရုပ်လို့ဖတ်သွားဒီမှာ feeling မပါကြတော့ပါဒီတို့ဆုံးဖြတ်ထားတဲ့ဟာလည်းတပည့်တော်ထင်တယ်စိတ်ထဲမှာတယောက်မှယူမသွားဘူးကြာ။ဒါငါတို့လုပ်ရမယ်ဆိုတဲ့ဟာဘုမဒီအသိတော့ပါမလို့သိကြတယ်တတိယလည်းယူမလားဆိုလည်းကိုရရှိဖို့ဖတ်ကြတာအဲဒီဆိုတော့ငါမှလည်းစိတ်ရုပ်ဖြစ်နေကျန်ကြီးနေတာဒါယုံရသုံးလိုက်ကြအောင်စိတ်ပါလက်ပါလုံးနေကြမလုပ်ဘူးခင်ဗျာဒါကြောင့် wholeheartedly မရဘယ်တော့မှတူတဲ့တော့ဒါလောကီကိစ္စဆိုတော့ဒါဦးရှင်များပြောတာတော့ဒီပါဒနာ relationship ဆိုတာအားလုံးပါပဲဒီလိုတော့အဲ့ဒါကြောင့်ဒီလိုဖြစ်ဆရာတော်ဒီကဒါနားထောင်တဲ့ပိုင်းဒီပြောသွားပြီးတော့ပြောတဲ့ပိုင်းကျတော့နားမလားခင်ဗျာသူပြောမေးတာရုပ်ဖြစ်အောင်ပြောရတယ်ပေါ့ဗျာပြောတဲ့အပိုင်းမှာအဆိုးဆုံးရတာပဲရုပ်ဖြစ်အောင်ပြောရင်သတိနဲ့နားထောင်တဲ့လူတွေဒီချွေရင်းသွားတာသူဘက်ကအင်စားသိညာကိုယ်သတိပြောက်သွားပြီးတော့သူဟာဆွဲပါလာတာပေါ့စိတ်ထဲမခံနိုင်တော့အဲ့ဒီမခံနိုင်တဲ့ feeling ကြောင့်တတိကရုပ်ဖြစ်အောင်ပြောတယ်ဆိုတာလေ
If you do it, this young girl, do that, the Pedal Mutai, Tamucha, if you I look here, I look at it, and I saw them here. Lali me, Lali. I like to be heard, to be heard, to be what I will, the fact that Java, Nale, to take money. You never do not know, to what you're actually your life, the fact that we had the war about that. Nale, Java, to the project. A number of times in my life, I have felt myself bursting with insoluble problems. To bottom, but kissing of the bursting, no? Or going round and round in tormented circles. Hello, Mamma, the way tormented to that. Or during one period, overcome by feelings of worthlessness and despair. The Kali level to see them to go to Tambu Mishidu Kanza. Sure, I was sinking into psychosis. To say the Malu Kanzania Ruma, to say Mumam Hodo. Psychosis Bagutuan, Yudagutuan. I think I have been more lucky than most in finding at these times individuals who have been able to hear me and thus to rescue me from the chaos of my feelings. To my Dangangawana, Hello Kamuma, to Pura, Na Town Named, Nale Named to my Yali. Hello Yali de John, to your feelings, to your chaos. From the chaos of my feelings, feeling the Kalabayam that Chinide, should train it to say, getting like that. I have been fortunate in finding individuals who have been able to hear my meanings a little more deeply than I have known them. To be honest, the guy at David, who put an end and element to do it. Or to be obeyed the Kata, the channel to be on the teacher out of the mouth, tap shipping. But I little yet tell you, Pina. The Kata Pura is about tap shipping. The Lu Kanzanian Hopla, the Lukita. These individuals have heard me without judging me. Diluria to be around without judging me. Two, a demon we bound. Judging the government who we bind yet. So catch a chump. Diagnosing me, diagnosing your army tabita. Mistaken and Dahame, anxiety neurosis for Gualo. I'm not tabita, this is serious. You can let you now when I get out by yoga. Number that be you young. Appraising me to the blue water, praise the good. Object. Evaluating me, evaluate that. Tambu Shadi. So, we ban jam a baby, yoga and I made a tap a baby, Bakit and Yapid to the counseling time of the like. Culture charity in Mabaru, Tambu Capilla in Mabar in hand. Do slowly and David, two feeling Gunale or Menata. Or Lumitana. Here I go to good girls. Iba, the lower below, take cheesy day. Cheesy day, the girl. Who say the man? Not yours ago, a couple more leaves out of now. Right, I'm yachting. Then the Kali Young machine, everything with of your. Who say one end of you don't about it? You don't want to leave home. I'm a Kandani later. Democrat. So, all it sick with she be that you are there, to get on the linear. To the game, we look at Zania as well, now to that. Pima, by looking at your thing. They have just listened and clarified and responded to me at all the levels at which I was communicating. Throughout each just listened and clarified. So, to be in as a go, Shin at the Shin law will be, now Yojin, Pushin law, they will put each other, and responded to me at all the levels at which I was communicating. To communicate with me as a guy, all levels go to respond to me. I can testify that when you are in psychological distress and someone really hears you without passing judgment on you, without trying to take responsibility for you, without trying to mold you, it feels damn good. Damn good. Psychological distress, someone really hears you.
ဘာလို့ဆိုးလို့လဲဘယ်လိုခံစားနေရဆိုတော့တရားဥပဒေတကယ်ပဲကြားသွားတဲ့ခါမှာနော်ကြားတဲ့ခါမှာလည်း without passing judgment on you ကောင်းတယ်ဆိုတယ်မှားတယ်မှန်တယ်ဆိုတဲ့ judgment မပေးဘဲနဲ့ without trying to take responsibility for you ကိုဘဝကိုလည်းတောင်းယူလိုက်တောင်းယူပဲနဲ့ without trying to mold you ကိုပြုပြင်ဖို့လည်းမကြိုးစားပဲနဲ့လောင်းဖို့လည်းမကြိုးစားဘူးပုံသွင်းဖို့လည်းမကြိုးစားဘူးအဲ့လိုခါမျိုးမှာတဲ့စိတ်ထဲမှာခံစားတော့ကိုကောင်းတယ်ရတယ် feel stem အဲ့တော့လူတယောက်တစ်ခုအခက်အခဲရှိလို့တွားပြောလို့ရှိရင်တခါလေဆရာတို့တာခံလိုက်ရတယ်တစ်ဖက်လူကကိုယ်တခါ lecture ကြီးပြလို့ထားရှည်ကြီးတရားနဲ့ပတ်သက်တာသိချင်နေဖြစ်သွားတယ် lecture ရှည်ကြီးပြလို့ထားပြောရတဲ့လူကနားထောင်တော့စိတ်ကမှအားမရဘူးကျဉ်းတတ်သွားအဲ့တော့ပြောတဲ့စကားကိုနောက်မှပြောပထမတော့သူဘာပြောနေလဲလက်ချရိုက်လို့မရဘူးနော်အဲ့တော့ကို့မှာတခုအခက်အခဲရှိလို့ဆိုတော့ကို့အထက်လူကြီးသွားပြောတယ်ဆိုတော့ကို့စကားမဆုံးသေးဟိုကမိသားရဲ့တစ်ခုပြီးကို့ပြန်ထွက်လိုက်တယ်စိတ်ထက်ကနေတော့ခါခဲ့နော်မိဘနဲ့တားသမီးတွေဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်သူစိတ်ထဲခံစားနေရတာအရင်နားလေကိုဘာလုပ်တဲ့လဲဆိုတော့နောက်မှစဉ်းစားတယ်အရင်နားလေဒီမှာလက်ချရှိပြီးတယ်နားထောင်လိုက်တော့ပြန်နားထောင်တယ်ကိုလိုချင်တဲ့အဖြေပါဘူးကပြောနေတာပေါ်ရတော့ပြီးတော့လက်ချက်ရှိပြီးတော့ကိုကပြောနေတာတမျိုးသူပြောနေတာတမျိုးဆိုအဲ့ဒီမှာနားတော့ဟုတ်တယ်အဲ့တော့သူပြတာဒီမှာကိုပြောနေတာသေချာနားထောင်ကိုကလည်းသူပြောတာပြန်နားထောင်လို့သင်ဖြစ်တာဒါပဲauthentic ကိုက authentic ဖြစ်သူက authentic ဖြစ်ကိုကလည်း authentic နားထောင်တဲ့ဥစ္စာကိုခုနကသဘောပေါက်ပါတယ်နားထောင်နေဆိုရင်ဒါသဘောပေါက်သွားတဲ့လူကပါတော့ including word စကားထဲမှာနားလည်သွားတယ်သဘောပေါက်သွားတယ်သိချာကြားတယ်ဘာလို့ဆိုလဲဆိုတော့ဒီသိဘယ်လိုခံစားရဆိုလဲ at these times အဲ့လိုခါမျိုးမှာ it has relaxed the tension in me စိတ်ထဲမှာတင်းကျပ်နေတဲ့ tension ကြီးရောသွားတာအဲ့ဒါတကယ်ဟုတ်တယ်ကြုံဘူးလို့ဆိုရင်အဲ့ဒါဘာမှမဟုတ်ဘူး tension ကြီးတွေရောဒါကြောင့်ဘယ်သူနဲ့ဘယ်သူပဲဖြစ်ဖြစ်နော်စိတ်ထဲရှိတာကိုအေးစစ်စစ်ပြောလို့ရှိရင်တန်ရှင်ရုပ်ပြီးဆက်ဆံရေးကိုပဲဖြစ်တယ်အခုဘုံမိသားစုမှာတန်ရှင်ပြတ်အဲ့ဒါရင်းနေပုံမလင်းတာပြောလို့ရတယ်ရိုးသားပြောမှဆိုသူတို့တန်ရှင်ပြောသွားမယ် solution ကနောက်မှလာတန်ရှင်ရုပ်ကိုအရေးကြီးတယ်ပထမနည်းနည်းကြာနေကိုပြောတယ်နည်းနည်းသာသာကြည့်နေကိုရောက်ဆက်ဆက်လို့ပထမဆုံး authentic genuine communication ဖြစ်တယ်ကိုယ်ကရောတယ်ကိုယ်ကလည်းပေါ်သွားတယ်ဗျာနော်ပြောသူကနားကိုသူကလာပြောနေတယ်စိတ်ကကိုယ်ပြောတယ်ကိုယ်နားထောင်နေနားထောင်ပြီးတော့ဒီဆရာတို့လည်းနားလေတယ်ဆိုတော့ကြောင်းပြန်ပြီး communicate လုပ်တယ်မရသေးဘူးသူကလည်းထပ်ပြောတယ်မရသေးဘူးသူဘက်ကကြည်တယ်တော့ကိုယ်ကဝုန်းဆိုပြီးတော့ကြာလာအဲ့ဒါလည်းကိုယ်ကသိလိုက်တယ်ဗျာဟုတ်တယ်အဲ့ဒီခဏနဲ့ကြုံတယ်အဲ့လည်းညာလည်းကောင်းပါဗျာလက်သားဖြစ်ရင်တော့သူကဒီချာနားထောင်လို့ကိုယ်ကပြောဆိုနှစ်ဖက်အောင်ပွင့်နေမှာနှစ်ဖက်အောင်ပွင့်နေမှာသတိရှိပြီးစိတ်တော်သိနေတော့ညာနဲ့ဆိုင်တော့ပထမပိုင်းသတိနဲ့လုပ်ခဲ့သူညာကောင်းရင်တော့ညင်တော့ဒီဘာကိုပြောနေဒီသတိနဲ့လုပ်နေတဲ့သူကတော့ညာဆိုတော့ဒီတဘာကိုသိဉာဏ်ဆိုတာကမျိုးရှိတာဟို intellectually သိတာတမျိုး intuitively သိတာတမျိုးအတွေး level နဲ့သိတာတမျိုး feeling level နဲ့သိတာတမျိုးနည်းနည်း intelligent ဖြစ်တဲ့ဆိုရင်တော့ progress နားလည်မှာ It has permitted me to bring out the frightening feelings, the guilt, the despair, the confusion that have been a part of my experience. အဲ့လိုပြောခွင့်ရတယ်နော်အဲ့လိုပြောတာကိုတကယ်နားထောင်နေတဲ့လူနဲ့တွေ့တဲ့အခါမှာ it has permitted me to bring out the frightening feeling သူစိတ်ထဲမှာပြောရမှာကြောက်တဲ့ feeling တွေကိုထွက်လာတယ် feeling တွေထွက်လာတယ်အင်းတော့ပြောရမှာကြောက်ဒါပေမဲ့ဒီလူပြောရမှာသူကြောက်တယ်ဒီလူကသိချင်နားတယ်ကိုယ့်ဘုံမှာအပြစ်မတင်မရှုံချောက်ကိုယ့်အထင်မသေးကိုယ့်တန်ဖိုးမဖြတ်လိုက်တန်ဖိုးမချလိုက်အဲ့လိုနဲ့တွေ့တဲ့ခါကျတော့ပြောရဲအဲ့လိုဟာတွေအများကြီးကျင်ဘူးတယ်ဘယ်သူကမှမပြောရဲတဲ့စကားတွေကိုလာပြောတာကိုအများကြီးကြားတယ်။အော်သူကငါ့ကိုတော်တော်ယဉ်ကြည်လို့ဒီစကားကိုလာပြောတာပါလား။ despair ဆို guilt နော်သူစိတ်မှာရှိနေ guilt
ဖွင့်ပြdespair စိတ်မှာစိတ်ပြည့်နေတာဖွင့်ပြအမှန်တော့ပါလားဟောဆိုကျွတ်မာရပေါ်ရပြောတဲ့ဟာလည်းဆိုတော့သူ့အကြည့်ယူရရှိတယ်ဒါပေမဲ့သူဒီပညာရဲ့အခါကျဒီလိုကြောင့်မို့ဒီလိုသူကဒီလိုဆိုဒါတွေကသဘာဝကိုယ်လည်းအဲ့လိုကြိုင်ဖြစ်မှာဆိုတော့သူ့အဖြစ်ဒီလိုကြရတယ်ပေါ်ရကြည့်လိုက်တော့ပြည့်တည်ကြရှိတယ်ကြောင်းနဲ့သူကနားလဲတော့ဒီလိုကြောင့်မို့ဒီလိုကအဲ့ဒီလိုကြောင့်မို့ဒီလိုပြောလိုက်တာဆိုတော့နားလဲတော့သူ့အဖြစ်တင်ကိုလည်းခက်သွားတယ်ပေါ်ရတစ်ခုနဲ့ဆိုရင်တော့တော့ကောင်းပြောလိုက်နားလဲတော့သူ့ဟာကိုသိချသူပြည်ရင်တော့နားလဲတော့လူကြောင့်မလို့ဖြစ်တာပြည်တယ်မှာလည်းခင်းသွားတယ်တချို့ထင်တာလူတယောက်ကိုပြည်ရင်သူ့အပြစ်ကိုထောက်ပြပြီးသူ့ရှုံချသူ့ punish လို့ထင်နေကြတယ်။ကြောင့်တယောက်ကတစ်ခုမှားနေဆိုရင်သူ့ကို guilt ဖြစ်သွားတယ်လေ။သူ့ကိုရာဇဝတ်ကောင်တယောက်ဖြစ်နေစီညစ်ချတယ်။လူဆိုးကြီးတစ်ခုတယောက်ဖြစ်နေစီညစ်ချတယ်။အဲ့လိုလူဆိုးဖြစ်နေစီညစ်ချလိုက်ရင်ဒီကောင်းဖြစ်မှာ။တကယ်တော့သူကမှားတယ်ဆိုရင်လူတိုင်းသူ့လိုအဲ့လိုဖြစ်ရင်သူ့လိုတိုင်းလုပ်မယ်ဆိုသူကမှားဘူး။အဲ့ဒါလည်းပါပါ။သူ့မှားတယ်သူ့ဟုတ်ပါအဲ့ဒီ situation မျိုးဆိုရင်ကိုယ်လည်းအဲ့လိုဖြစ်ပြောလို့မရဘူးကိုယ်လည်းလိုဖြစ်မယ်သူလည်းလိုဖြစ်မယ်သူလည်းလိုဖြစ်မယ်မမှားဘူးအဲ့ဒီတပါပါအဲ့တော့ကိုကဘာပဲလုပ်ဖို့ဆိုတာသူက attitude ပါအောင်ပြီးပြောင်းပြီးဘူးဒါပဲပြီးတော့စမ်းကြယ်လို့တပါပါနော်သူချင်းရဲ့သူ့အမားကိုတစ်ဖက်သားအေးစီနာထောင်ပြီးလက်ခံလိုက်အဲ့ဒါကိုသူလောလောကူနဲ့ပြင်တယ်အဲ့ဒါတော့စမ်းကြယ်သူ့အရာအပြည့်ဒီမီ punish လုပ်နေသူကပြင်ရတာကိုခက်သွားသူ over defensive ဖြစ်လာတော့ဘုံမပြင်ရင်တော့မှသူအပေါ်ရန်တော့ဘူးလက်ခံလိုက်လို့ရှိရင်သူကလည်းကိုယ်ဖွင့်အောင်ပြီးသွားပြီသူစိတ်ကညဉ့်ညာအဲ့ဒါကိုသူလွတ်လိုက်လို့ရတာဘုံမဒါကိုပဲသူကဆုတ်ကြတယ်အဲ့ဒါတော့စမ်းကြည့်သူ့အရာအပြည့်ဒီမီ punish လုပ်နေသူကပြင်ရတာကိုခက်သွားသူ over defensive ဖြစ်လာတော့ဘုံမပြင်ရင်တော့မှသူအပေါ်ရန်တော့ဘူးလက်ခံလိုက်လို့ရှိရင်သူကလည်းကိုယ်ဖွင့်အောင်ပြီးသွားပြီသူစိတ်ကညဉ့်ညာအဲ့ဒါကိုသူလွတ်လိုက်လို့ရတာဘုံမဒါကိုပဲသူကဆုတ်ကြတယ် guilt ကိုဆုတ်ကြတယ်အဲ့ဒါပြောဘူးကဒီလိုငယ်တော့ဒီဟာပြီးတော့စာချက်လို့ပြောကိုယ်ကိုယ်တိုင်ကစာချက်မလို့กินနေတယ်အဲ့ဒါခံစားနေမိဘအချမ်းနားမယ်ဟိုစာချက်တော့လည်းသူကြာနောက်9မိနစ်နေစာချက်ဆိုရင်အဲ့မှာပြီးပြီဘုကျက်မဲ့ဟာပြည့်ချင်တော့သူကစာချက်လို့ပြောရတယ်သူကကျက်ဟုတ်လားပြောငါကျက်ဖို့လုပ်နေတာလည်းဟုတ်လားဆိုအဲ့ဒါမျိုးဒါမှဆရာတော်ဒါမျိုးလေပြီးတော့ဆရာတော်ဒီနားချက်လွတ်လပ်စွာဆိုးဝင်ပေးထားမယ်ဒါတပည့်တော်ဆိုးဒီဘာမလို့လဲတော့ပြောတယ်နာတာယုံကြည်ပဲနာတာကောင်းတာပဲလုပ်နိုင်မယ်လို့ဘာမှယုံကြည်တယ်ဆိုရင်ဒီကျွန်တော်ကအပြီးတော့ပါဒီမိုင်းကြိုက်တယ်မင်းဒါမလုပ်နဲ့ဆိုရင်အဲ့ဒါလုပ်ဖို့ chance များသေးတာပေါ့နာတာသဘောတိုင်းပါပဲဆိုမှသိကြတယ်အဲ့ဒါလုံးဝမလုပ်တော့ဒါအောင်နေမှားခဲ့ဘူးဒါငါပြေတော့အဲ့ဒါငါပြေတော့ပြောတာအခုအချိန်သူသဘောထားဟုတ်ပါတယ်အခုအချိန်ပတ်တာပါဟိုတော့ကတော့အဲ့ဒါဟုတ်တယ်အဖာကြီးကိုပြေတော့မလို့ပြေတော့အဲ့ဒါနေရတဲ့ခမင်းမစားရခင်မစားရင်ဒီလိုခုတော့တော့ဗျခုနားလေခုတော့နားလေသွားတော့ဒီလိုမှတော့မရဘူးဒီလိုလည်းသူပြောပါဘူးသူကြိတ်တယ်အပေါ်မှာငယ်တော့လည်းသိတယ်သိလို့ခဲ့ဒါသမီးကိုသေးချာသိလို့ရတယ်ဒါကပြီးပါဘူးဟုတ်တယ်ငယ်တုန်းကလေးကအဲ့လိုရင်းနှီးပုံပုံနဲ့လွတ်လပ်ခွင့်ပေးပြီးတော့ train လုပ်လာမယ်ဆိုရင်တော့တမျိုးသွားမှာဒါမကြည့်ရဖြစ်ဖို့ဆိုတာပြီးပါပါဟုတ်တယ်မကြည့်အောင်ဖြစ်သေးတဲ့ကလေးကိုလွတ်လာလုပ်ပေးလေကြောက်ကြအောင်ပါမဟုတ်ဘူးလေအဲ့ဒါပြောတာပေါ့။ဘာရဲ့ကလေးမှရင်ငါတို့ပြောတာပဲဆိုရင်စာပြည့်ရှိသေးတယ်။ဘာပေးမှလည်းလည်းဆုံးမမှာလူတော်မှာရေးတဲ့မန္တရာများဆိုတာသူတို့ကိုကြောင်းရေးထားတယ်။ဆရာဖတ်ပြီးဒီမိသားစုကဆင်းသက်လာတော့ကြွားကြတယ်မို့ဟာဒါ definitely ပြီးတော့အဲ့ဒါဖတ်ပြီးတော့ဒါမှဒီလိုဖြစ်ကြတာ။ဒီလိုဖြစ်တဲ့ကမာကြီးပြောတယ်လက်ခံတယ်။သူကကလေးဆိုရင်မရဆုတ်ထားရမယ်လို့လေးကိုလည်းမကျွမ်းလို့ဒီသူနဲ့နိုင်တော့သူ့ကိုနိုင်တော့တဖြည်းဖြည်းပေးရအဲ့ဒါနားမယ် train လို့ when I have been listened to စက်ပြောမစကိုပြောတာကိုတစ်ဖက်ကသေချာနားထောင်တာကိုခါတဲ့အခါ when I have been heard ကိုပြောတာကိုတစ်ဖက်ကသေချာကြားသွားတယ်နားလည်သွားတယ်သဘောပေါက်သွားတဲ့အခါ I am able to receive my world in a new way
and to go on. That is it. The fact that each other, Nale, go about the Kama, Mimi Kudai, Mimi ye, Loga you, at the and in a new way, Nina did food in it. Lakan, no? Lakan below and to go on. The sentence. Ubra inchide, Ubra counted the jump. It is amazing that feelings which are completely awful become bearable when someone listens. The true feelings take. Completely awful to the feelings, no? The cake will long you, let me can allow so other feelings. The fact that is not on the come. And I can't yaka. That kind of yaka. It is astonishing how elements which seem insoluble become soluble when someone hears. Kuya keke kuya bet na taku, pishin lo mayara ulu chini da keke itu. Dia go do up yoru, the fact that they can not tell me the rope out there. Pishalu yaka. How confusions which seem irremediable turn into relatively clear flowing streams when one is understood. Go to Pata, Nale Kama, should tweet the Beluma, Pishinu Miara Gulu, Tiara Yajiha, clear flowing stream to Pina. He didn't stream to Pina. Is he John Pina? Should we move the PVC of a barlow in Yaman? So show me the Kama. I do not on a melody of Nobia. You not on Medua. Go at that way, go me down to the machine, the corner. You must not use them. Bari, blue cash, blue money. That you are Kama, Miba not on me. Miba, Gonzo Muslim. Don't worry, be my top you all. Don't worry, psychiatrist could top you all. I have deeply appreciated the times that I have experienced this sensitive, empathic, concentrated listening. I have deeply appreciated the times, that I have experienced this sensitive, not only sensitive piano, empathic, concentrated, I am Susan listening, sensitive piano, Susu say not on. Not only. I've been very grateful that by the time I quite desperately needed this kind of help, I had trained and developed therapists, persons in their own right, independent and unafraid of me, who were able to go with me through a dark and troubled period in which I underwent a great deal of inner growth. Train to go and look at the camera. I need 2 minutes with you to Campion. I Luria, 2 Jadu, 2 my dependent in the to Chidawma, to Yatin, to a Duke or to Ye, a Dinian and Drew, Sanzan and Sopian and Pin. I will do an arm, chill out, to go and train locator. Hello, 2 Nagangonda. I do a cook, the Mayu Midazu. Dion, I do, sensitive pion, not on the pillow, train of Tabu. The name the Gamai say to my Virgin, the Gaya not on him, the Mai not on him, the Gamai may not on him. The Gamai may be your Genashida Kama, the Mai not on him, the Gaya not on him. The case sensitive with them to take my Bilu Kanzania. This also about Una, may be your to say to my Kanzagia. The color, me everyone blue Kanzagia, the Loma Jam Yosama, the name of Tenaton. Columbia, beating in a Demaro. I don't know, the low Kanzagas, the low merchant, the Zelu Macham. You can be some. You're some of your body, getting in out them. Not how to to pure land, who said not how to be pure. But pure which in the Tara, Yanshin. Bureau of our leaves, Tara, sheep. You can be less. You are relieved in New York. Pima. Good building, one camel, hold it, mother. One camel, Mamma Jotia, no, to me does. My Mario can live. Everyone, Magala, you, so can the Telongo, Gilpion, Melody. Telon, you can talk Biago,
အမြဲတမ်းအပြစ်တင်တာမျိုးတော့မလုပ်ဘူးဒါပေမဲ့အဲ့ဒီတုန်းကဖြစ်ခဲ့တာအဲ့လိုဖြစ်ခဲ့ဟုတ်ပြီအခုမဟုတ်တော့အခုအဲ့ဒီအသိဉာဏ်မဟုတ်အခုအဲ့ဒီစိတ်ထားမျိုးမဟုတ်တော့အခုလူစိတ်ဖြစ်သွားတယ်ဒါကြောင့်ကိုမိသားစုကိုအတန်းဝိုင်းတွေမှာဒီလူနားထောင်နိုင်တဲ့ချင်းရှိတဲ့ဖြစ်အောင်မွေးပါကိုတိုင်းကအဲ့လိုနားထောင်တဲ့နဲ့အရေးချင်းရှိတဲ့ဖြစ်အောင်လုပ်ပါဒီလိုမှပြောကြတယ်လူပြောတာလည်းရှိတာပေါ့တိလက်တော့လူပြောကြတာပေါ့ပြောတာမဆုံးခင်အဲ့ဒါမျိုးပါစိတ်လက်ရှိနားထောင်စိတ်ရှိလက်ရှိနားထောင်ဖို့သူပြောတဲ့အသေးပဲကိုလိုချင်လို့အသေးပဲမဆွဲဘူးအဲ့ဒါခုတည်းရေးကြည့်နေတော့စိတ်ရှိလက်ရှိစုံအောင်တော့နားထောင်တယ်နောက်ဆုံးအသေးပဲကောက်တော့ကိုလိုတဲ့ဘက်ကိုဆွဲကောက်တယ်ဆိုရင်သူဆိုလိုတဲ့အသေးပဲကိုပဲကိုကနားလေသူနဲ့သဘောတူသွားတဲ့လက်ခံတယ်လို့မဆိုလို့ဒါပေမဲ့သူဆိုလိုတာဒါပါလားဆိုတာသူဆိုလိုတဲ့အတိုင်းကြည့်ကြတော့သိရမယ်You don't have to agree, but you have to understand. Understanding and agreeing with each other. ကိုလိုဆွဲပြီးတော့အိဗေကောက်ပြီးတော့အဲ့ဒီဟာတော့မှန်တယ်လို့ဆုတ်ခိုင်းနိုင်ရောအဲ့ဒါကိုပြောရလူကပူတော့ဆိုးသွားတယ်။ငါမပြောဘဲနေခဲ့ရင်ကောင်းတာ။ပြောလိုက်ခါမှငါပူဆိုးသွား။နောက်အဲ့လူကဘယ်တော့မပြောချင်တော့စိတ်ကိုတော့ပြောတယ်။ဒါခုနပြောရတဲ့လူကကိုပြောနားထောင်တဲ့လူကသိရှိနားထောင်တဲ့လူကြတော့သိပြီးတော့မှနားမလည်ကြမရှိပါဘူးဗျ။ဆိုလိုတာသဘောပေါက်တော့ကိုကငါဒီလိုဆိုလိုတာဆိုရင်ပြန်ပြီးတော့ပြောပြပြန်ရှင်းလို့ရသေးတယ်။အဲ့လိုဆိုတော့ဘာမှတော့အဲ့ကိစ္စသိတော့ရှင်းကြည့်။ဘုရားသဘောပေါက်မှာဆက်ပြီးတော့ရှင်းခွင့်ရရင်တော့ကောင်းတယ်။အဲ့လိုနားထောင်နိုင်တဲ့လူတွေအများကြီးပြောနေကြဆိုရင်တော့အဲ့ပြဿနာရှိတော့။အများကြီးပြောနေနားမလည်တော့ကငါဆိုတော့ဒါမဟုတ်ဘူး။ဒီလိုထပ်ရှင်းမရှင်းသေးသေးထပ်ပေါ့ရှင်းခွင့်ရရင်တော့ကောင်းတယ်တော်ပြီအဲ့ဒါနားလည်ပြီးလို့ပိတ်လိုက်တော့ဒကမာကြီးကတော့ဉာဏ်ကောင်းတော့သတိနဲ့ရှင်းတဲ့ဉာဏ်ပေါ့သူ့ idea နဲ့သူလဲလာလို့တဲ့ဉာဏ်ပေါ့ဘုရားကိစ္စနဲ့ဆက်ပြီးတော့စကားတော်လောက်ပါနေဘယ်လိုဖြစ်နိုင်တယ်လို့ဆိုပြီးဒကမာကြီးစားတာတက်တာဘလို့များတယ်အဲ့ဒီစားပြီးဒကမာကြီးအဲ့ဒါလုံးဝမှန်ပြီလို့ထင်တယ်ဒါက intuitive ပြီးသိလိုက်တာလို့ဒကမာကြီးသူ့အဲ့ဒီတိုင်းဆုပ်ခံပြီးအများအဲ့ဒါဒီတိုင်းပဲမိုင်းတော့ပြင်မှာဖြစ်ခဲ့သူတော့မသိနိုင်တဲ့ကိစ္စကိုဒါပဲဒီလိုဖြစ်မှာဒါအဲ့လိုဖြစ်ခဲ့မှာဒါသိပြီးတော့သူအဲ့ဒါလုံးဝမှန်တယ်လို့ဆိုတာအဲ့ဒါကြောင့်သူစိတ်ဆင်းရဲရတယ်ရှိတယ်တခါတလေသူ intuitively သိတာတွေကလည်းမှန်တယ်လည်းရှိမယ်နော်အဲ့ဒါလည်းဖြစ်နိုင်တဲ့အလားအလာတစ်ခုနေထား What I really dislike in myself is when I cannot hear the other person because I am so sure in advance of what he is about to say that I don't listen. တခါတလေတစ်ဖက်ကဘာကိုပြောမှဆိုတာကိုကတေချာပေါက်ကြီးတိတယ်လို့သဘောထားလိုက်ပြီးတော့တေချာနားမထောင်ဘူးအဲ့ဒါကိုလည်းကိုယ့်ကိုယ်ကြိုက်ဘူးတခါလေလည်းလုံးမိတတ်တာနော်အဲ့ဒါအခုနေုံပြောတဲ့အတိတ်ပဲဖြစ်နေနော် But what I really dislike in myself is when I cannot hear the other person. Because I am so sure in advance. What he is about to say. About to say that I don't listen. I would. It is only afterwards that I realize that I've only heard what I have already decided he is saying. Now, Madi, Kujara Bajale, to Babio Mesura, could you timber Sombia Chata, Kusumia Cheguba Kubian Jala? To get out again Jala, to get out again numbers. We are shooting some chat. ကောက်ချက်ချထားတာဟုတ်ပဲအဲ့တိုင်းပဲကိုကြားတယ်လို့ပြောတယ်အဲ့ဒါမျိုးခဏကြုံဘူးလေဒီလိုပဲဒီတက်ကိုပြောရတဲ့စကားလုံးဝအစားသူကြားတယ်သူပြန်လို့ပို့လို့တဲ့ခါကျတော့စကားလုံးလွယ်ကြီးဖြစ်ဒီတက်ကိုပြောရတဲ့ဟိုဒီလူနဲ့တော့ခက်လိမ့်မယ်ဒီလိုပြောရတယ်နော်အဲ့တော့တက်ကိုကြားဆိုတော့ဒီလူနဲ့တော့ဒီလိုမဖြစ်
Hey, do you do it? Killing me to be on and do me to be on the charge. Don't do it. Or even worse are those times when I can't hear because what he is saying is too threatening. Might even make me change my views or my behavior. Usura, the peta beyond the Zaga, who totally threatening to law. And the sheet that won't be damn you. Now, queer views, queer. I mean, queer behavior down, young it was in. To the Gauda, my name Giallo, the Bopalu, the Candology. Queer, I mean, let one. Queer behavior, let one. Hello, Camuma. Queer, I mean, queer Draco, queer behavior, let me know name, beyond any original, to the Gau, Java. Unconsciously, you pick that Java. Let me come. Teacher, I told you, Vitaji. To be allowed the Bob out one, go yet, the Godunga, Tare, a use up the water, young layer, queer personal, young one. No? Fed out years ago, teacher the Bob out one, go yet the water, young one. Yeah. Hello, Piama, Joe, Ludia, good water, a piece of it. Piama, the job. Piana, go jar all the check. Or to an hour, legend. Hello, come on, Bosu. Still worse are those times when I catch myself trying to twist his message to make it say what I want him to say. It is Bosu. The Catholic, the Peta Bion is a cow who are twist the level, who Bion is a cow with Biola. I'm a shilling. The Peta Gabio was only game, what top she was Raul and young Bion. Twist look like. Then, and then, only hearing that. Hello, Lord, go about Jar less, who be also in the Gala, could you? You go as a cow, Jar. It wasn't. This can be a very subtle thing, and it is surprising how skillful I can be in doing it. No? They look at him, and they move it. The Gabian viewing the job of Building the Lanjan Buku Yola, that is situation. To Building, I did the Hogum. Was the only look at Terra Mulity, Caligoni Pia Mulity, as if you knew what. In the Umuline, 2 years ago, Lanjan Bion. Just by twisting his words a small amount, to build as a Galileo, and nearly twist by distorting his meaning just a little, to build in a debut, and nearly distort I can make it appear that he is not only saying the thing I want to hear, but that he is saying, but that he is the person I want him to be. Hello, who build in our Piola Magavane, who pierces in Pilao. I don't think more than all. There is a good medium election. Never. Everybody twist look in. Nyai, going in China, there are political no tip. This look. It is only when I realize through his protest or through my own gradual recognition that I am subtly manipulating him that I become disgusted with myself. Now, by my Dilua, yes, another capacity. Now, by my Kuakubian brought teacher, the Boba like a capacity. Hmamin, now I do, then the moon in it, manipulate low. To judge in as a guardian, my controller. Long moon in the chair in the wind sweat. Manipulators are 2 little love your baby. I know too from being on the receiving end of this how frustrating it is to be received for what you are not. So, Kuku Danga look Kanzala Puti. Nabiogina, the Luz Gami Maho. Naya personally, Naya the Bota, Nasura the Buku, the Water Room Hopi. Tamatapata, Dalicus to a damage to welcome. They can't have Mahobu, Nabiogina Alabu, Nahalu Mahobu. Dame, Nahalu Kit, who went the Rami Piogin now to sleep like they can't have one. Not to be heard as saying something which you have not said and do not mean.
kumaပြောတဲ့စကားကိုမဆိုလိုတဲ့အဓိပ္ပာယ်ကိုတစ်ဖက်ကဒီလိုပြောပါတယ်ဒီလိုဆိုလိုပါတယ်လို့ဆွဲယူပြီးအဓိပ္ပာယ်ကောက်တယ်သူ့အတွက်သူလုပ်သွားတယ်ဖြစ်နေတယ်။နာရီတတိတော်ကဒီ idea ကိုတတိတော်ပြောလို့လက်ခံကို process ကြီးပြန်လို့လက်ခံအဲ့ခါကျဘာလို့လဲဆိုတော့တစ်ခါပြောလာတယ်ဒီ topic ပဲဒီအိဗယ်မဟုတ်ဘူးဒါပေမဲ့တတိတော်လိမ်လုံးမရတဲ့အအိဗယ်ဆိုကြောင်းသူ့အကြောင်းပေးပြီးတော့သူပြောတာနေနဲ့ဆိုကိုယ်လက်ခံလို့ရတယ်အဲ့လိုလည်းရှိဘူးလေကိုတော့ concept ကြီးပြောကြည့်တော့မရတော့သူများပြောအောင်လုပ်တယ်ဒါပေမဲ့ तू ကတတိတော်ပြောနေတဲ့ idea ကိုပြောတာမဟုတ်ဘူးအဲ့ idea မျိုးရောက်တယ်တော့တစ်လုံးဆက်လမ်းကြောင်းပြီးပြီးတော့ तू ကအဲ့လို तू လည်းအဲ့လိုပဲဆိုမှလည်းတော့လက်ခံလို့ရတယ်အဲ့လိုမျိုးအတွက်သူများကိုအသုံးချတယ်ရှိနေအဲ့ဒါကိုယ့်ရဲ့ guilt တက်တာလို့ကံနူးညံ့ရောနူးညံ့နေမှနူးညံ့နေညာကိုစောင့်ကြည့်ကိုဒီလိုလုပ်တယ်လေနောက်ကြတော့ပြီးမှာပဲလုပ်နေတယ်လူတိုင်းလုပ်တယ်အဲ့ဒါလူတိုင်းလုပ်အနေနဲ့များပဲတတိပူရှိလာရင်တော့လုပ်တယ်နည်းနည်းသွားတယ် This creates anger and bafflement and delusion and disillusion အဲ့လိုဖြစ်လာတဲ့အခါမှာသိဆိုးလာတယ်ဒေါသဖြစ်လာတယ်နော်အခါလေးဘာလို့အမှမသိဖြစ်သွားတယ်အခါလေးစိတ်ပြတ်သွားတယ်လောက်ခံတဲ့လူကတိလိုက်စိတ်ပြတ်သွားအခါလေးကိုလူပေါ်မှာလည်းပဲနည်းနည်းထင်သေးသွားတယ်ဒီလူကငါ့စကားကိုဘယ်လို distort လုပ်ပြတာငါ့လိုမဆိုလို့ဘူဘာပဲနဲ့သူကလည်းလုပ်ပြတာဒီလူတိတ်မရိုးသားတော့ဘူးသူကထင်တော့တာသိကျွမ်းကျင်သုံးဖို့လူတွေလည်း ignorant ဖြစ်တော့တယ်အချို့ကများသောအားဖြင့်မသိလိုက်တာအဲ့လိုလုပ်တာသိချင်မှသိတယ်ငါကျွမ်းကျင်တယ်လို့သူအနသိမ်မွေးတာသူလုပ်တယ်တခါလေလူတယောက်ကိုသူ့ကိုယ်သူထင်ကြီးသွားအောင်လုပ်ပြလိုက်တယ်အဲ့ဒါမှကြတယ်အဲ့ဒီကကျင်တတ်သွားတာအမှန်တော့မဟုတ်ဘာလဲဒီစကားThe next learning I want to share with you is that I am terribly frustrated and shut into myself when I try to express something which is deeply me, which is a part of my own private inner world, and the other person does not understand. ကိုယ့်ရဲ့ private inner world တခြားလူပြောဖို့ရကိုကကြိုးစားတယ်တကယ် deep ဖြစ်တာကိုပြောဖို့ကြိုးစားတယ်တစ်ဖက်ကနားမလဲအဲ့လိုနားမလဲခါမှာသူစိတ်ထဲမှာ terribly frustrated အမှန်တန်ကိုအားမလို့အများဖြစ်တယ်နော်ဒီများနားမလဲခါမှာ when I take the gamble the risk ဒါမျိုးကပြောတာ gamble တဲ့ဘောမျိုးပဲ risk ရှိတယ်ငါဒီလိုပြောလိုက်ရင်ဘာဖြစ်သွားမလဲဆိုတာမသိဘူးတစ်ခါတော့ response လုပ်မယ်ဆိုတာမသိဘူးဒါပေမဲ့ကျွန်တော်တယောက်လေးလာရဆိုချီနေမျိုးရဖို့ခက်တာနော်အဲ့ဒီ risk ကိုယူပြီးမှပြောရတာနော်ကိုယ့်ရဲ့တကယ် deep ဖြစ်တဲ့ inner feeling တွေပြောဖို့ဆိုတာတကယ်ကို risk ယူရတာအဲ့လို risk ပြီးပြောတဲ့အချိန်မှာတစ်ဖက်ကနားမလဲဘူးနားမလဲယူခိုင်းဟိုပြစ်မှာနားလေပါဟုတ်တယ် So when I take the gamble the risk of trying to share something that is very personal with another individual in personal ဖြစ်တဲ့ကိစ္စတစ်ခုကိုယ်ကိုယ်တာကိစ္စတစ်ခုချားလူတက်ကိုပြောတယ် and it is not received and not understood အဲ့ဒါကိုတစ်ဖက်ကပြချမယူလိုက်ဘူးသဘောမပေါက် This is a very deflating and a very lonely experience deflating ဆိုတာပြောချင်တဲ့အားတွေကုန်သွားတော့တိတ် lonely ဖြစ်သွားတယ် in touch မှာဖြစ်တယ်ဘယ်သူမှနားမလဲဘူး lonely ဖြစ်သွားတယ်I have come to believe that it is that experience which makes some individuals psychotic. အဲ့ဒီချက်ကြီးကြီးအဲ့ဒါလို့ငါပြောတာကိုနားမလည်ကြပါဘူးငါပြောတာကိုလေးလေးစကားနားထောင်မဲ့သူမရှိပါဘူးဆိုတဲ့ခံစားချက်ကကြားတဲ့ခါမှာအဲ့ဒီ psychotic ဖြစ်သွားတယ်နည်းနည်းစိတ်ကမှတော့ release မှသူမရတော့ဘူး They have given up hoping that anyone can understand them. နော်ဘယ်လိုကြောက်တော့သူမှငါ့ကိုနားလည်မှာမဟုတ်ဘူးနားလည်နေမှမရှိတော့ဘူးနားလည်မရှိမယ်ဆိုတာကို hope give up the hope လို့ And once they have lost that hope then their own inner world which becomes more and more bizarre is the only place where they can live အဲ့ဒီ hope မရှိတော့တာသူဟာသူ့ရဲ့တကယ် inner feelings တွေဘယ်လိုမှမပြောတော့ဘူးမပြောတော့ဘူးသူ inner world ကိုမတူနေတော့သူ inner world ကလည်းပဲ
The people in Charlie deserve it. No, Mumma, they can no longer live in any shared human experience. Guruha, experience will share to other. Lokarama, Nilumaya. To experience with Dunama Shemludo. I can sympathize with them because I know that when I try to share some feeling aspects of myself which is private, now to think about to go down private feeling aspects, not to a feeling thing, to a conjunct. Computer, any feelings they are precious. No, to a brother, the Yiba Gisa, the Mushi Gisat, the Yiba Gisat, and tentatives, Mayati and Ebionia. And when this communication is met by evaluation, the Lupiola level, the Paga, Tamuksha, count it, Suri, count suddenly. Tamuksha. By reassurance, say PBA, Iva, become Shiba, suddenly. Say PBA, by denial, I am a pinning. Let's say that you can get a pin and nail a gossip in shop you. That is pay charges. By distortion of my meaning, Copiogina de Bebu, Copiogin look open here, to look at the base wake up with distorted. Subaro. I have very strongly the reaction. How do you come in to say the man? The argument and reaction kill that. Bilateral. Oh, what's the use? You only do two. At such a time, one knows what it is to be alone. Any kamuma, the good air to the ballet. Go feeling with the man now. They can go alone to the lonely. So, as you can see, a creative, active, sensitive, accurate, empathic, non-judgmental listening is for me terribly important in a relationship. The relationship to Kuma, no? How does it say to Kuma? Creative piano, the pet up your dog, what the kegu, then no? Active piano, sing about the one another move, sick by leper, no? Sensitive piano, accurate TV piano, empathic, good inside the non-judgmental, we burn it. Oh, senior child, what time you let me. Hello, machine, this listening you are relationship to Kuma, Emadan, Yijiba. It is important for me to provide it. Provide your Guapira. Go near the child with your relationship, she let come. You are welcome. Kukuranga, any the what time you do, in it. Any what time is creative, active, sensitive, accurate, empathic, non-judgmental. It has been extremely important, especially at certain times in my life, to receive it. I feel that I have grown within myself when I have provided it. To the world, what time you name? Pay below, not on a Uber Lujisan to Kaza. That Lujisan Male in the bottom, mature him, Yinja, Shima Leve, pin in the bottom you pin. Kalisa and the ninja did what it bottom in the beginning. We by my show chum and 15, the fact that who are good. What I am very sure that I have grown and been released and enhanced when I have received this kind of listening. Listening you, being released. Not like that card. Now, boy in the air, honey. To be there. To be out, Kanaya. Someone look at that. And enhance her, she is saying, to get one. Who brought injured, who brought down. Oh, damn you on the first look of it. You are looking at it. Ring and not on that day, ring and pure day. There are no station you don't like. I'm a little below how long there's a little lays out to 10 years. I don't know how to do. Little lays out to 10 years. I don't know. Mara, there are some young men who are living a relationship, who are living a son, I don't know.
အပြင်မှာကျတော့ဘာလို့အားဆင်ပြေလဲဆိုတော့ first contact မှာတော့ဒီဘက်ရတော့ကိစ္စရပါတယ်တယောက်အားဆောင်ပါဆောင်နေတဲ့ဘဝဒေသမှုနဲ့လုပ်ကြရတော့ဒီလိုမျိုးလာလို့တပည့်တော်ကအပြည့်လေးစကားပြန်ပြီးတော့တပည့်တော်အပြည့်လေးစကားပြန်ပြောတယ်ဗျာအဲ့လိုဆိုတော့နောက်ပိုင်းနဲ့တော့ဆက်ဆင်းပြောတာအဲ့လိုစိတ်ထဲမှာဘာခံနေရလဲဆိုတော့တပည့်တော်လေးစားလို့ထင်ရင်တပည့်တော်ကဒီစကားနားထောင်ပြီးဒီစကားပြန်အဲ့လိုဒီနော်တို့နေတာပေါ့အဲ့တော့အိမ်မှာဒကမာကြီးနဲ့တရားမောဇာနီနဲ့ပြီးတော့ねဆက်ဆံရေးမနည်းနည်းပါးပါအဲ့လိုရှိတယ်ဆိုတာအဲ့လိုဖြစ်နေလို့ထင်တယ်ဗျာဦးစင်းသားကြီးကဆရာတော်ပြောနေတဲ့အဲ့ဒီဝင်တာဟုတ်ပြီဟုတ်တယ်တပည့်တော်လေးစားလို့မရဘူးအဲ့တော့တပည့်တော်ကဘယ်တော့မှလေးစားမတုံးပြန်တဲ့ဘောဖြစ်နေတာပေါ့ဗျာဟုတ်ပြီဟုတ်ဒကမာကြီးကဒီ idea ကိုဒကမာကြီးကရေးမိတယ်ဒါပေမဲ့တတိတော်ကလေးစားဆက်ဆံတာလို့နေဆိုတာတကယ်တာမန်လေးစားဖို့တော့ကြားတယ်ဒကမာကြီးကဘာလို့စားလဲဆိုတော့နေမြောက်ကျတယ်နေမြောက်ပြီမှာငါတို့ကလည်းတစ်သက်လုံးမမြောက်နိုင်ဘယ်တော့အဲ့လိုအဲ့ဟုတ်တယ်သူကအဲ့လိုမြင်တယ်ဘယ်တော့အဲ့လိုမြင်တယ်သူကလေးစားနေကြတယ်ဘယ်တော့ဘာလို့ဘာဖြစ်မှလေးစားဘယ်တော့အပြည့်မြင်တဲ့ဟာရှိအောင်အဲ့တော့ဘယ်တော့မှမလေးစားတော့လုပ်ခဲ့ပြင်းတာတော့အတင်းကြပ်မဆိုအဲ့လိုပြည့်မြင်နေတာသူ့မလေးစားတော့ဒီလေးစားနေရင်သူကဘာဖြစ်ဖြစ်အောင်လုပ်မှန်းနေအဲ့လိုဘာဖြစ်တော့မဖြစ်နိုင်ဘူးဖြစ်နိုင်ကိုလာမလေးစားခဲ့တယ်ကိုအဲ့လိုဖြစ်ဖြစ်တစ်ဖက်အဲ့လိုလေးစားခိုင်းတယ်ဆိုရင်တပည့်တော်ကသူပြောသူတို့ပြောနေလေးစားမှုမျိုးမဟုတ်ဘူးဒီစကားပြောနေတဲ့အချိန်မှာဒီစကားကိုအာရုံစူးစိုက်ပြီးတော့နားထောင်ဖို့တပည့်တော်ပြောတဲ့ idea ကိုမရှုချဘူးဒီလိုလေးမလုပ်ဘူးဒါပဲပြောတာတပည့်တော်နင်းရတာတကယ် worship ပါပဲလို့ဆိုတာမဟုတ်ဘူးလေခုနပြောတဲ့ဟာကြီးကျတော့ဟိုနည်းနည်းတီးဖို့လို့ပြန်ခံနေတော့တစ်ဖက်ကတော့အပေါ်ကြီးကပြောနေတဲ့ဟာကြောင့်အဲ့တော့နားထောင်လို့မရပြောနေတဲ့တည်းသူကအပေါ်ကြီးကပြောသူကကောင်းတယ်လေအခုတတိတော့ပြောနေတာတွေကတော့ပေါ်စင်ဘာဖြစ်လို့ပြောလဲဆိုတတိတော့မလေးစားဘူးနေတဲ့တပည့်တော်ကလည်းအောက်ပြန်ချပြီးပြောနေတာဟုတ်ပြီauthentic နဲ့လာရင် authentic သွားမှာပဲ authentic မလာဘူးဆိုရင်တပည့်တော်ကတော့ကိုကျွမ်းကျင်တော့ကိုလို့ရတယ်ဒါမှကြီးတာလုံးဝမလုပ်လို့ပါစကားအရာစီးလန့်အရာတို့လည်းရေးမိတာပါအဲ့လိုကြောင့်အဆင်မပြေတာများတယ်ဟုတ်ပြီအဲ့ဒါကိုပဲမြင်နေဆိုရင်ကဒါမဆိုးတော့ဒါကိုကျွန်တော်လည်းမြင်လို့ဘာဖြစ်လို့အဆင်မပြေလဲဆိုတာသူကလေးစားမှကိုကလေးစားမယ်ဆိုတဲ့စကားမျိုးရှိနေပြီးတော့လည်းဇာနီပြောလို့ဆိုရင် perfect မှမဖြစ်တာ perfect ကတော့ဘယ်သူမှမဖြစ်ဘူးတရားရတာဘယ်လိုသိထားတော့လဲဒီလားထူပါဘူးငါပြောတယ်ပြောတယ်ဒီကနေ့မှတော့သိကြတယ်မထူတော့ဘူးကောင်းတယ်ပြောတယ်ထူတယ်တောင်းတယ်ထူခုနကပြောတော့ oh what's